ရှင်ရေမေရာပေါ်တိကျတော်ညာချက်အချိန်ခါတည်းရ။ရောင်ရည်ရာဒီမေရာတို့မြို့နယ်ကုသလဘုတ်ဆံတဲ့ပြည်တော်ဘုံတော်ကလေးတွေ။ရာတက်ကအယုံတို့အကျိုးတော်များဖြစ်ပါတော့အာရှင်ရဲ့အသုရှင်များဤဆယ်နှစ်မြောက်နေဦးသူတရားဝတ်ကြီးယနေ့ဒီရဲ့မြောက်ညာချမ်းမှာဓမ္မမိတ်ဆွေတို့တော်ပြန်ပေါင်းတို့ဟာတရားဒေသနာတော်များဟောကြားနိုင်ရတယ်။အဲကျော်ဓမ္မတိကခန္ဓာဝကနာပဏိယသရမဘုရားရဇာကိုဝေယျာဆရာတော်အရှင်အာသာရဒေဃာယအရှင်သူမြတ်ကြီးရဲ့ဓမ္မသနာပဒေဘောတို့ကြွားရောက်တဲ့ရှိပါလေမနဗဗျာဒီနေ့ညဓမ္မပဒေဘောတို့ကြွားပါဖြစ်ပါလေခန္ဓာစီစဉ်၆ရက်ဖြင့်ကျမ္မပဒေဘောတို့ကြွားပါဖြစ်ပါလေခန္ဓာစီစဉ်၄ရဓမ္မပဒေဘောတို့ကြွားပါဘုရားတော်ကြွားရှိသည်ဖြစ်ပါလေဗျာခန္ဓာစီစဉ်၄ရဓမ္မမိတ်ဆွေတော်တို့မှဆရာတော်ဘုရားပြန်ပါ
ပြုပလာဟိတလုပ်ငန်းများတွင်ယနေ့ဓမ္မမေစီအပေါ်တို့မှထူထမ်းအပ်သောဓမ္မပူဇော်မှဆက်ကပ်ပြုလုပ်ခြင်းခရစီစဉ်900ဆရာတော်ဘုရားမှယနေ့ဒူရပုစုစုကိုရည်သက်သုံးချအပြပြုဝတ္တရားရှိခဲ့ပြီးခြင်းခရစီစဉ်600ဓမ္မပူဇော်ဝတ်ကြီးရာဘုရားတော်ကနာစီရတဲ့သုံးကြည့်ဆို၍ဤဆုံးကြည့်လို့ဖြစ်ပါတယ်ဗျာသူဖြစ်ပါ၍ခရစီစဉ်တင်ရဆရာတော်ဘုရားရဲ့ဘောဓမ္မပူဇော်ကိုမောလို့ပြီးနမောတာသုံးကြိမ်ပြန်ပြုလို့ဆို၍အခမ်းအနားဖွင့်ကြပါစို့ခင်ဗျာနမောတတ္တာဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓဘာနမောတတ္တာဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓဘာနမောတတ္တာဘဂဝါဒောအရဟတောသမ္မာသမ္ဗုဒ္ဓဘာခန္ဓာစီနေရသမမေဆိုတော်ရဲ့ပေါင်းတို့တရားမနာခင်ဘာမဒီကခံယူဆောက်ဒီမှာဖြစ်ပါတယ်သူဒီပါ၍တရားနဲ့ဆုံးကြည်တာတရားနဲ့ဆုံးကြည်တာသံဃာနဲ့ဆုံးတော်ဆိုတော့ဒီနေ့လည်း၃ပါးဥဒိပ္ပံသိ၍ဒီနေ့ညတရားဟောကြားမယ်ဆရာတော်ဘုရားကြီးတိရကိုတမာရီကိုအင်းညာကိုတော့ကာရဝရရရှိသားပြီးအင်္ဂါ၅ရက်နဲ့ပြည့်စုံတော့တိရတော်ကိုဆောက်ပြီးခံရတဲ့အတွက်အလုံးစုံသမမေဆိုတော်ရဲ့ပေါင်းတို့သည်ဩဃာတာဩဃာတာဩဃာတာတော်သူအားလုံးညထားကြတော့ကြပါစို့ဩဃာတာဩဃာတာဩဃာတာဟာယေတံဝေစီရာနမောတေသာရဒေါသသတိတောယေတုဟုသဗ္ဗာယေယေအလောကပထမဒုတိယတတိယသတိသတိသုတိယအာသရာယေတံသရာယေတံသံဃာယေနာယေနာမေသုံးပါးတို့ကိုဘယုဝတိဒိဋ္ဌိနဲ့သုံးမူ၍သောဘုရားဘုရားမေသောသောဝါယိစေယအရဟောသောဇောယာခေရိဝါသံသုံးပါးယေတိစိပါယေတိဒုသာဝါဒိဗ္ဗဒိဋ္ဌိယေနာဓမ္မတရား၅ပါးတို့မှာသာသတိသေလိုရည်ဒီဒီသေတရာဘူတရာဟိကံသံသာတရားတော်ရေကူရပါလူရှင်ပြာဤသောရှင်ဘုံမူသောမူမြောမှန်လျော့သရောကြရသည့်ကုသိုလ်ကံစေရနာတို့ကြောင့်ဒေတန္တယံသွေသောယန္တရခသိမ့်မပြောင်းငိမ့်ညာကုန်ဒီလည်းယင်ရှိ၏မိမိတို့အလုံးရှိရတောင်းတအကောင်းမြတ်သည့်ဇူလမင်္ဂလာပြပြတို့နှင့်သာဆင်မကွာမြဲဆုံးရကုန်ပြီလျင်ဘုရားတိစေကဗုဒ္ဓရိယမောင်ရှိသူအကောင်းကြီးများပြောဆံရာဖြစ်သည့်မဟာအသင်္ကတတဲ့မြေနိဗ္ဗာန်ပရမတ်စီတို့ရလွေရောက်လွေမြမောက်ပြုလွေနိုင်ကြသည်ဖြစ်စေ काय အလုံးတော်ကောင်းတို့ငါးပါးတိလာယူပါမယ်။ဤဤညာညာနဲ့ကြဲကြဲလေးလိုက်ဆိုကြပါသူတော်ကောင်းတို့။အလုံးစိုးရအဟံပန္နေ။ကြဲကြဲဆိုအဟံပန္နေ။ဣဒရမေနန္ဒဟ။ဣဒရမေနန္ဒဟ။ဣန္သတိလံ။ဣန္သတိလံ။မယသာမိ။မယသာမိ။နောကဟံကတဝါ။နောကဟံကတဝါ။ဣလံနေသ။ဧဝံနေဧဝံနေဒုတိယံမိဒုတိယံမိအဟံပန္နေအဟံပန္နေ
ေဣဒရဏေနတဟဣဒရဏေနတဟေသတိလံသတိလံအနယာသာမိနုဂဟံကတဝါသီလံဒေသသေဝန္တိသတိယံမိအဟံမန္တိဣဒရဏေနတဟသင်္သတိလံသနယာသာမိနုဂဟံကတဝါသီလံဒေသသေဝန္တိယမဟံဝရမိတံဝရေသနမောတတဘဂဝန္တောအရဟံတောဓမ္မံသမ္ဗုဒ္ဓတ္တဗုဒ္ဓံ ရဏံ ဂစ္ဆာမိ ဓမ္မံ ရဏံ ဂစ္ဆာမိ သံဃံ ရဏံ ဂစ္ဆာမိ ဗုဒ္ဓံ ရဏံ ဂစ္ဆာမိ ဓမ္မံ ရဏံ ဂစ္ဆာမိ ဒုတိယံ ဤ ဗုဒ္ဓံ ရဏံ ဂစ္ဆာမိ ဒုတိယံ ဤ ဓမ္မံ ရဏံ ဂစ္ဆာမိ ဒုတိယံ ဤ သံဃံ ရဏံ ဂစ္ဆာမိတတိယံဤဗုဒ္ဓံ ရဏံ ဂစ္ဆာမိတတိယံဤဓမ္မံ ရဏံ ဂစ္ဆာမိတတိယံဤသံဃံ ရဏံ ဂစ္ဆာမိတတိယံဤဗုဒ္ဓံ ရဏံ ဂစ္ဆာမိတတိယံဤဓမ္မံ ရဏံ ဂစ္ဆာမိတတိယံဤသံဃံ ရဏံ ဂစ္ဆာမိဣဒရဏဂဟေနမရိပုဏ္ဏံဘာနန္တိဗန္တံဝေရမဏိတေဃာဝရံမာရိယာမိအဒိဏနာနာဝိရမိတေဃာဝရံသမာရိယာမိအဒိဏနာနာဝိရမိတေဃာဝရံသမာရိယာမိဓမ္မေတုမိစ္ဆာသာရဝိရမိတေဃာဝရံသမာရိယာမိဓမ္မေတုမိစ္ဆာသာရဝိရမိတေဃာဝရံသမာရိယာမိဘုဒ္ဓဝါဒာဝိရမိတေဃာဝရံသမာရိယာမိသုရမေရယမေဇံပမန္တဌာနာဝိရမိတေဃာဝရံသမာရိယာမိသုရမေရယမေဇံပမန္တဌာနာဝိရမိတေဃာဝရံသမာရိယာမိဣဒရဏေနတဟပင်္စသီလနမံတရုဂံကတဝံပမန္တေနသမာတိဌာတရားလုံးတော်ကြောင့်တော်မူလာကြသည့်တရားချင်းခင်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့ခိတာခဏများလောက်ရှိပါအရာကုံတော်ဘွားမေတ္တာပို့လို့ဓမ္မသဘင်ကိုစတင်ရရအောင်ဘုံဘုံတိုင်းဆိုပေးတဲ့နောက်ကိုအာလုံးကြီးညာညာနဲ့ကျဲကျဲလေးလိုက်ဆိုကြပါသူတော်ကောင်းတို့တရားလုံးဆိုကြရဟန်းကုန်ရှင်ဘုရားရှင်ဘုဒ္ဓေရှိခိုးမာဟိဗျာဘုဒ္ဓေရှိခိုးမာဟိဗျာဓမ္မာနံဗုဒ္ဓံကုန်ရှင်ဓမ္မာနံဗုဒ္ဓံကုန်ရှင်ဘုဒ္ဓေရှိခိုးမာဟိဗျာဘုဒ္ဓေရှိခိုးမာဟိဗျာဘဂဝံကုန်ရှင်ဘဂဝံကုန်ရှင်ဘုဒ္ဓေရှိခိုးမာဟိဗျာသဗ္ဗေတ္တံသဗ္ဗေတ္တံဝိနည်းယဝိနည်းယသန္တာကိုစိတ်ဖြစ်ပါစေသန္တာကိုစိတ်ဖြစ်ပါစေတရားဝေလို့ဖြစ်ပါစေတရားဝေလို့ဖြစ်ပါစေယနေ့ကြွလာယနေ့ကြွလာနေတဟာနေတဟာသန္တာကိုစိတ်ဖြစ်ပါစေသန္တာကိုစိတ်ဖြစ်ပါစေတရားဝေလို့ဖြစ်ပါစေလူရှင်များစွာတရားနာများစွာအလုံးများစွာသေရန်ကွာသန္တာကိုစိတ်မြဲပါစေသန္တာကိုစိတ်မြဲပါစေ
ဗုဒ္ဓံမေဇေကံဗုဒ္ဓဇရဟဂဘဝကံဗုဒ္ဓံမေဇေကံဗုဒ္ဓဇရဟဂဘဝကံမာနမိတုဂုရုသတ္ထံဓမ္မဒေသကံသတယကံဣမေတသမဟာဂုဏေအဟံဝန္တာမိတဗရာဗုဒ္ဓဇသစ္စာလေးပါးမြတ်တရားကိုပြပြတင်တင်သိမြင်မေတ္တသဗ္ဗညုတဘုရားရှင်ကိုယ်တော်မြတ်ကြီးတော်ဒီလကံ
Meseka Maudasa Desa Lewa Nyataya Rokho Tija Dinyya Bayashe Bayange Do Tilaka Raha Kilela Arawo Genkwa Yehana Shinumya Jito Tidolaka Agatavakasa Lawe Royan Shem Mokulane Laya Royan Shem Dari Mokdara Yelo Yehana Kuromya Jina Bado Tilaka Manabidu Ko Inge Ha Ehuga Ma Thayne Javare Hawa Lene Long Bakhong Lene De Wapa Doka Di Nekene Lujia Mwe Lange Vare Mwe Me Me Lujia Mwe Lange Vare Jwe Bebe Zure Di Jezu Shengi Nayang Do Di Lagao Turu Di La Tengkha Tamari Tengkha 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 U Tengkha Tongye Yodhe Linya Daite Dura Gaung Niro Dita Lagao Nathasa Turule Gongene Nong Ye Kale Mwagan Sabiro Dikane Chao Kari Thakwe Tine Tong Le Palo Ye Hukte Pimjagere Asriya Siyamyato Dita Lagao Dhamma Dita Kasa Kudo Agudo Kaumu Makaumu Asajuye Diganelo Tondhem Jata So So Ma Daya Hom Jarade Dhamma Gati Gantua Gaum Jiro Dila Gaum Daya Kasa Dodare Siyem Mwede Nira Jema Thame Dalau Yere Mok Chweke Mweke Pekere Jiru Jiro Gaum Jiro Dila Gaum Iti Iro Ime Dada Mahagune Deno Rube Ngaro Rube Mama Lodaya Jiru Mnyala Yavare Jiru Rona Nda Gonore Nda Gomong Kavare Jiru Shiru Rogao Yisayau Togo Maya Daya Ho Daya Nasoya Gondho Dho Dho Mnyaswa Nakhandago Dunga Dhammo Maya Dari Dho Dari Dho Ma Jano Dho Di Dhamara Niyo Nyava Bega Masai Chai Nai Chai Nai Nai Kone Wonama Lase Vya Thay Ma Mo Walo Nese Nemya Shekho Lo Kro Lai Java Gongi Yaswamdaya Ede na tesa oze na dukhi da wadha tarawa Ede na tesa oze na idho nukta mbato kyanye Humano wadhi tesa dhakamya gopya sojaya bado jau Dhamme yane tiya na jau dhamula jare tiya chikhe tindura de alam do di Naivayasa miyan khasai malabha kenyin jakao di Vondup jaja bade gongri Nerokasa kosiye saisiye bhimale Ngewe jakao di Vondup jaja bade gongri Nerokasa masoma yainago shayye So yin jang jya bhya varama Kewe ya gondi lewe Vondup jena ya vade gondari Vondu Yaku swa dhoti sa zhagane Bodo layare mitata shaywayam Chaymaja Kodi gonga Chantara munayin ya vade gondari Kayalong saya lekanya kemuni sevadaya, joye vadaya vale. Eri balik ada ya, awak kemuni sevagudin omnya malu hidame. Elo alam dorong yang dia masuk saya kaima, biadi lembu guga, yare bungune di se cibiro alam duduk kaliba, yare bungu gane biadi lembu gunya gunene limpia tapi kaliba, kemuni seyago dorri cajame. Nampak terus, nampak terus.
မောင်းတိုင်ဆိုပေးမယ်အားလုံးလိုက်ပြီးတော့ငါးကောက်ငါးကောက်လောက်ဆိုပြီးချက်ပါမယ်အားလုံးလိုက်ဆိုကြပါခရယာဩမြန်မြန်လေးနဲ့ကြည်ကြည်လေးဆိုတော့ကြည်ကြည်ဆိုခရယာခရယာကြည်ကြည်ဆိုခရယာခရယာသစ္စေကဗုဒ္ဓံသစ္စေကဗုဒ္ဓံခရယာသစ္စေကဗုဒ္ဓံသစ္စေကဗုဒ္ဓံဆိုမယ်ငါးကောက်လောက်ခရယာသောဘာငါရောသောဘာဖယားဖယားသေနာဘုရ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 ားရပြီလားငါရောဆိုရင်ရပါတယ်ဖယားရဲ့ပိစေကဘုရားရဲ့တရားမှတ်တာဘာလဲဘာလဲဖယားသေနာဘုရားရပါတယ်သောဘာဖယားပိစေကဘုရားဖယားသေနာဘုရားရပြီလားရပါတယ်ဒါရင်ရှင်းနေကြောင်းတို့ပါမယ်ယဟန္တာအဂတဝကနှစ်ပါးဆိုယဟန္တာအဂတဝကနှစ်ပါးငါးကောက်ယဟန္တာအဂတဝကနှစ်ပါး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 ငါတို့ကသေနာဘုရားယဟန္တာအဂတဝကနှစ်ပါးနောက်နှစ်ယောက်ကဆုံးမဲ့အမေအဖေအမေဟုတ်ငါတို့အမေအဖေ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 ကြပြီလားကျန်အစနေကြဆိုဘုရားပိစေကဗုဒ္ဓယဟန္တာအဂတဝကနှစ်ပါးအမေအဖေမနှစ်ယောက်ရပြီ6ယောက်ရောရေမနှစ်ယောက်ရပြီကျေဆက်ဆိုမဲ့အတ္တသိက္ခာကိုဝါကြည်ညက်သူကျေဆက်ဆိုအတ္တသိက္ခာကိုဝါကြည်ညက်သူသယာသမအတ္တသိက္ခာကိုဝါကြည်ညက်သူသယာသမသုံးပါသတ္တိကသေယသမအတ္တသိက္ခာကောဝါကြည်ယတုသေယသမသတ္တိကကောဝါကြည်ယတုသေယသမသတ္တိကကောဝါကြည်ယတုသေယသမရပြီလားအစနေကျစမယ်ဘုရားဘုရားသေစေကဗုဒ္ဓယဟန္တာအဂတဝကနှစ်ပါးအမေအဖေအတ္တသိက္ခာကောဝါကြည်ညက်သူဘုရားသမားအမေရောက်ရပြီလေရှင်ရောက်အမေရောက်ပဲကျန်တော့လေနေရောက်အားလုံးလိုက်ဆိုမဲ့တရားဟောဓမ္မဂတိကဘေးကျေဘုသူတရားဟောဓမ္မဂတိကဘေးကျေဘုသူဆိုလိုက်တရားဟောဓမ္မဂတိကတော်ရည်လားဟိုတမယောရရတယ်ပဲမထင်နဲ့အုံနောက်တွေမှာသေချာမမိအောင်လုပ်မယ်နော်ပြီးရင်အလွတ်ချိုကြည့်ရအောင်အဲ့တော့အားလုံး၃ခေါက်လောက်ဆိုအစနဲ့၃ခေါက်လောက်ပြဆိုပါမယ်စိတ်ထဲမှာငါအလွတ်ရပြီလို့စိတ်ထဲမှာမှတ်ထားပါအားလုံးစားမြဲစားမယ်ဘုရားသစ္စေကမုဒ္ဒာယဟန္တာအဂတဝကနှစ်ပါးအမေအဖေအတ္တသိက္ခာကိုဝါကြည့်ရသူဘုရားသမားတရားဟောဓမ္မဂတိကဘေကျေဘုသူသောဘလောပြန်သူခရာသေကဘုရားသေကဘုရားဘေကျေဘုသူသေကဘုရားသေကဘုသူသေကဘုရားဘေကျေဘုသူသေကဘုရားဘေကျေဘုသူရပြီလားခါကလေးတွေမပါခါကလေးတွေမပုံမပြပြမယ်ဆာရွက်လေးတွေအောက်ကိုချလိုက်အမောက်ထားလိုက်ဆာရွက်လေးတွေဘာကြီးဘမောကြီးဆာရွက်ကိုအောက်ကိုချပြီးအမောက်ပြီးတော့အောက်ကိုချမယ်က
ခါလေးတွေမှာပါခေါင်းကလေးတွေမှာပါဦးဇင်းတို့ဗမာတွေကမြေကိုကိုပိုင်နေကြတယ်ဆိုင်ရီအောက်ချတာဆိုင်တွေမှာလက်တွေမကန်ကြအောက်မှာချတာခမုန်းတော့ကလိုက်ဆိုပါဆိုင်ဒါလေးကမြေတိုင်းကြထားမယ်နော်လူကြီးတွေရောကလေးတွေရောမြေတိုင်းတင်ထားရမယ်ပြီးတော့ကိုကိုတိုင်းနဲ့လေ့ကျင့်ရမယ်ခမုန်းကြီးခါလေးမှာထားလိုက်ဆိုရတတိယရိုင်းခါမဲ့ဆိုတတိယရိုင်းခါမဲ့ခါမဲ့ဖို့မမင်းနဲ့ခါမဲ့ဖို့ ခါမဖို့မမင်းနဲ့ခါမဖို့မမင်းနဲ့ခါမမတ်တော့ယောဂာယခါမမတ်တော့ယောဂာယကောင်းမမတ်တော့သိခာကြကောင်းမမတ်တော့သိခာကြတတိယရိုင်းခါမဲ့တတိယရိုင်းခါမဲ့ခါမဖို့မမင်းနဲ့ခါမဖို့မမင်းနဲ့ခါမမတ်တော့ယောဂာယခါမမတ်တော့ယောဂာယကောင်းမမတ်တော့သိခာကြခါမမတ်တော့သိခာကြဆောင်းလေး၄ချောင်းပဲရှိမနှချောင်းလဲ ဟုတ်တတိယရိုင်းခါမဲ့တတိယရိုင်းခါမဲ့အာမေနုတိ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 အ
တွေခရသကတရသကကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့စကားတွေပြောတဲ့နေမှာတို့တွေကြိုးစားသောအဖြစ်ဝစီကံကုသိုလ်ယူကြပါသို့တော်ကောင်းဘူးသဒ္ဒဟိဘာကံကုသိုလ်ယူမယ်ဘာလို့ကြဲကြဲလေးတို့ဒုရကမများနောက်တစ်ခါဆိုရင်ရမလားဒီလိုနဲ့နေခမ်းရတယ်ညာလာပါလို့နော်အားလုံးပြည့်စုံမဲ့တတိယတိုင်းခါမတတိယတိုင်းခါမခါမဖို့မမင်းနဲ့ခါမဖို့မမင်းနဲ့ခါမမတော့ယောဂာယခါမမတော့ယောဂာယခါမမတော့သိခာကြခါမမတော့သိခာကြသို့တတိယတိုင်းခါမတတိယတိုင်းခါမခါမဖို့မမင်းနဲ့ခါမမတော့သိခာကြမဒါရရပါခနော်နမစသနိအင်းလည်းဘုရားတရားယူလည်းကိုကိုတင်းတင်းရင်းနေမမဆက်နေခါယူခွေရာခောက်တာလက်ကြီးကိုကုန်းကုန်းကြီးကောက်ကွာကြီးကြမ်းကြမ်းနေလို့ရှိရင်ကြည့်ရတယ်ကြက်တည်းရရှိတခြားဦးကြီးနဲ့မြတ်စွာဘုရားကြီးမြတ်စွာဘုရားရဲ့ဥရိဒ္ဓမရီကိုတင်းတင်းရင်းရင်းသက်သက်ရဘုရားအောင်ဆန်းပြုရမှာတင်းတင်းရင်းသက်သက်ရစမတ်ကိုကြားတယ်နော်ကိုကလည်းသူများကိုကြည့်တဲ့အခါမှာစမတ်ကြားတဲ့ကိုကြည့်ကျင်တယ်လို့ပဲကိုကသူများကမြင်တယ်စမတ်ကြားမှကြည့်နေမှာပေါ့ကိုကမှဂျိုဂျိုးနေရမယ်ပုံစံပန်းကိုကြီးဖြစ်နေဘုရားကိုကြည့်ရပါတော့။ယသမန်တတိယတိုင်းခါမတတိယတိုင်းခါမခါမတို့မင်းနဲ့ခါမတို့ယောဂါရခါမတို့သိက္ခာရခါမမဲ့ရင်ဘယ်ရကကလေးသားတွေကတော့ခွေခေါက်နေတော့ယောဂမျိုးစုံရတဲ့။ခေါင်းမမဲ့ရင်မဟုတ်တာလို့ထားလို့လည်းခေါင်းလေးမဲ့စမ်းစမ်းပြောနေတော့ကြည့်ရင်မကြည့်ရင်ကြည့်ရင်တရေတဲ့ရောလွတ်လာတဲ့ခြားပန်းညောင်ကြီးကမူတည်တည်နေကြည့်ပါဘာဖြစ်လဲဘာဖြစ်မကြည့်ရဘူးကြည့်ရဘူးအလောကြီးရေစနေအားမမရအလောခမပါဘုံဘုံမျက်နှာတို့ခုတည်းကိုကြည့်တာပါမြင်ရလားမြင်ပါပါခင်မကြီးဘယ်နှပါမြင်ပါပါဟုတ်ဖရာအလိုက်ကြည့်ကြည့်မယ်တရားဓမ္မများဘုရားတကယ်အဲ့ဒီဆရာကိုတကယ်ရလိုက်တာလားအများနဲ့မဟုတ်လို့ရောချလိုက်တာလားမှန်လားကြောက်မယ်နော်မှန်လားကြောက်မယ်နော်ဓမ္မများဘုရားတကယ်ရတာလားရောလိုက်တာလားဘုရားတိတ်တော့ငါမရောပါဘူးနော်ပြန်ဆုံးမယ်ဘုရားဘုရားတကယ်ရတာလားယဟန္တာအကတောကနှစ်ပါးအမေအဖေသတ္တကဘောဟာဒီမြတ်သူဆရာသမားဆရာသမားသူတို့ဘာမနေအောင်လဲဆရာသမားကဲဆရာလေးတွေပြန်ခိုင်းနေပါပြီဆရာလေးတွေပြန်ကြည့်ပါနံပါတ်1ကဘာပါလဲသူတော်ကောင်းတို့ဆရာအလုံးကြီးရေပြောပါဘာလဲကုသိုလ်ရပါလေရေရေလေးလည်းဘာလဲဆရာနံပါတ်1ကဘာပါလဲဒီဘုရားကိုကြည့်ပါဒီမတ္တရညဇောဘုရား
ကိုယ်တော်လေးကိုယ်တော်မှာမြတ်စွာဘုရားကိုဖရာဖရာဆိုတဲ့အခါမှာစကလုံးလေးတစ်လုံးရှိရတယ်တဲ့ဗေညုတဖရာတဲ့ဗေညုတဖရာပြောတဲ့ဗေညုတဖရာတဲ့ဗေညုတဖရာလေးလေးတော်လည်းပြောတယ်တခါပြောဆိုတဲ့ဗေညုတဖရာတဲ့ဗေညုတဖရာဒီနေ့လည်းတဲ့ဗေညုတဖရာပြီးတော့ဆုဆောကောင်းလို့ဆောကောင်းဒီတော့ဥမာရီ အဲ့တော့ဒီကျေးဇူးတပည့်ညုတဖရာတပည့်ညုတဖရာတပည့်ညုတဖရာဖရာဆိုတာဘာကိုခေါ်တာလဲတပည့်ညုတဖရာဒီလိုသူတော်ကောင်းတို့ဖရာကနှစ်မျိုးရှိတယ်တပည့်ညုတဖရာရဲ့ဒုတိယနံပါတ်၄ရဲ့ပိစေကဘုရားဖရာရဲ့နှစ်မျိုးရှိတယ်တပည့်ညုတဖရာဆိုဒီမှာဘောရိဘေနဲ့ရှင်ပလင်မှာတစ္ဆာ၄ပါးမြတ်တရားတို့ကိုတော့ကိုယ်ကိုယ်တိုင်လက်သိတယ် တတ္တဝဝိနည်းရဲကိုလည်းတိအောင်ဟောပြောပေးနိုင်တယ်ဆိုရင်အဲ့ဒီဂုံတတိနဲ့လက်ညှိုးနဲ့ပြည့်စုံရင်အဲ့ဒီခရီးကိုတပ္ပိညုတဖရာပြောပါတပ္ပိညုတဖရာကိုယ်တိုင်နဲ့တစ္ဆာ၄ပါးသိတယ်တတ္တဝဝိနည်းရဲကိုလည်းတစ္ဆာ၄ပါးသိအောင်ဟောပေးနိုင်တယ်ဆိုရင်ဘာဖရားလဲတပ္ပိညုတဖရာဒုတိယဖရားကဘာဖရားလဲပိစေကဗုဒ္ဓဖရာပြောပိစေကဗုဒ္ဓဖရာပိစေကဗုဒ္ဓဖရာဆိုတာကဒီလို
ya te su ne te su phi phi ya te su ye ta da na kwe twa bi so ra chin naw te su ma pwe de ke ma ti ya thaya nge di pwe ti ya thaya nge di ka lo pa dai te su le pwe chin pwe ne te su le pwe chin pwe me a pa 900 le pwe chin pwe lo ya le a pa 1000 le pwe lo ya le ta le nyu da phaya ka lo tam ma tam buddha phaya ka lo pa dai te su le pwe lo ya le ta le nyu da phaya ka ka ne su le ti ti ka buddha ka ka ne su le အစိုးအရေးအတွက်မရှိဘလောက်ဖြစ်ရေးပွင့်လို့ရတယ်ဟုတ်လားဒါပေမဲ့ဒီလိုခုဖရားပွင့်နေတဲ့ကာလမှာတော့ဒီဖရားရေကိုယ်တော်ပြည့်သာသနာတော်မပွဲမခြင်းနောက်တစုပွင့်လို့ရတယ်ဒီဖရားပွင့်ပြီးသားတဲ့နောက်ဘက်မှာပေါ်လာတဲ့နောက်ဖရားငယ်လေးတွေကြတော့ပိစေကဗုဒ္ဓဖရားပြောရမှာလေပိစေကဗုဒ္ဓဖရားကျဆိုဖရားဖရားပိစေကဗုဒ္ဓဖရားနံပါတ်3ဟာယဟန်တာအဂတဝကနှစ်ပါးအဲ့ဒီခုပဲဆိုဘာလဲဘာလဲဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူတဲ့တရားဓမ္မခန္ဓာတော်အတိုင်းကျင့်ကြံတော်မူရတဲ့အတွက်ကြောင့်ဇန်တရားမတရားဖို့တရားနိဗ္ဗာန်တရားရပြီးတော့အာသဝကင်းကွာယဟန္တာကိုယ်တော်မြတ်ကြီးတဲ့အကုန်လုံးကိုယဟန္တာလို့ခေါ်တယ်ယဟန္တာလို့ခေါ်တယ်ပြန်လည်းဘာလို့ခေါ်လဲကိလေသာတွေကုန်ခန်းနေတဲ့ပုဂ္ဂိုလ်တွေကိုယောက်ျားတွေကိုယဟန္တာမိမတွေကိုယဟန္တာမပြောတာမလဲပါလေယဟန္တာမယောက်ျားတွေဆိုတော့ညီတော်အနန္ဒာဆိုတော့ယဟန္တာကြီးပေါ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့မိရိတော်ဂောရမီဆိုတော့ဘာကြီးလဲယဟန္တာမကြီးပြောပါကြီးလဲယဟန္တာဆိုတာကိလေသာတွေကင်းနေတဲ့ပုဂ္ဂိုလ်နံပါတ်၄ကပါလေအဂ္ဂသာဝကမပါအားလုံးကြောပါယဟန္တာတော့ယဟန္တာပဲဒါကအဲယဟန္တာတွေထဲမှာထူးချွန်ပြောင်မြောက်တဲ့ပုဂ္ဂိုလ်ကိုအဂ္ဂသာဝကပမောကြည့်ပါဘုရားရှင်ကိုယ်တော်မြတ်ရဲ့လဝဲတော်ဘက်မှာမြေရှိုးမိုးပြန်တကောဇံပိန်ရင်ကြီးတဲ့နေရာမှာနံပါတ်1အတက်ဝဲရတဲ့ရှင်မောဂလန်ကိုယ်တော်မြတ်ကြီးရှိတယ်ဘာကိုယ်တော်ကြီးလဲဒါဆိုရင်ဒီမြတ်စွာဘုရားသခင်ကိုယ်တော်မြတ်ရဲ့လက်ရာဘက်မှာဘယ်သူရှိတယ်အရှင်သာရိပုတ္တရာအားလုံးပြောဟဲ့ဘေဘကရှင်မောဂလံညာဘကရှင်သာရိပုတ္တရာကမြတ်စွာဘုရားပြီးရင်ပညာဉာဏ်ကြီးတဲ့နေရာမှာနံပါတ်1ဧတရေဘွယ်ရတော့ပုံကိုဖြစ်ပါတယ်ယဟန္တာပဲရှင်မောဂလံကတော့မြတ်စွာဘုရားပြီးရင်နံပါတ်1တကောအကြီးမားဆုံးသောပုံကိုဖြစ်ပါတယ်သူတို့တစ်ပါးကတော့မြတ်စွာဘုရားရဲ့လဝဲတော်ရင်လက်ရတော်ရင်ပြန်လည်းပါလေပါလေအာကိုလောက်တဲ့ဘယ်လည်းယုံဟဲ့တော့ဟဲ့ဘယ်လည်းယုံဆိုမင်းရဲ့ဘာပြောညာလည်းယုံတော့ပဲတိလွတ်ကဘယ်လည်းယုံဆိုဒီဘက်ကပါလေပစမတောက်ဟုတ်လားအလဲကောင်းမှာမြတ်စွာဘုရားထိုင်ရင်မြတ်စွာဘုရားရဲ့ဘယ်လည်းယုံဒီဘယ်လိုလဲမြင်ရလို့ပါမြင်ရလို့ပါမိုးလေးတော့ပါပဲဒီဘက်ကဘယ်လိုလဲညာဘက်ကဘယ်လည်းယုံလဝဲတော်ရံ
တိတ်တော်လုံးမကတဲ့တော်လုံးမကတော်တဲ့အလုံးအလွန်တော်တဲ့သူတော်ကောင်းကြီးတပါးလိုတော့တိတဲ့ရှင်မောကြီးတပါးတိတဲ့ဆတော်ပါလေအကသာဝကနှစ်ပါးပြောဟိသာဝကနှစ်ပါးဗောရိဝေနဲ့ရှင်ပလင်မှာသစ္စာလေးပါးမြတ်တရားကိုကိုရောတိုင်းနဲ့သိတော်မူတဲ့တတဝဝိနည်းတွေကိုလည်းသိအောင်ဟောတော်မူတဲ့ဖရာကိုဘာဖရာလို့ခေါ်ပါလေ ကိုယ်တော်တိုင်းသစ္စာလေးပါးတော့သိတယ်တတဝဝိနည်းတွေကိုတော့သစ္စာလေးပါးသိအောင်မဟောတတ်တဲ့တိကြားခယံငယ်တွေကိုတော့ဘာခေါ်ပါသလဲသိစေကဗုဒ္ဓဘုရားအတဝေကင်းကွာကိလေသာတွေကင်းနေတဲ့ပုဂ္ဂိုလ်တွေကိုဘာခေါ်ပါသလဲယဟန္တာလဝဲတော်ယံရှင်မဂလန်လက်ရတော်ယံအဲ့ဒီနှစ်ပါးကိုတော့အထူးပြုပြီးတော့ဘာလို့ခေါ်ပါသလဲအကသာဝကနှစ်ပါးနံပါတ်၅နံပါတ်၆ကပါလေ အမေအဖေတဏ္ဍမလဲပါလဲအမေအဖေတို့တွေလိုမွေးလာတဲ့အမွေကျေးလာတဲ့အဖေအားလုံးကြည်ရည်စံဓမ္မမြတ်မြတ်ဆေကျတူဖရာလို့ကြည်ရည်ပြောင်းမကြည်ဘူးဓမ္မမြတ်မွေးလာတဲ့ဘုရားမွေးလာတဲ့အမေတို့ကြွမွေးလာတဲ့ကျေးလာတဲ့ဓမ္မမြတ်အမေရဲ့အဖေရဲ့ပြော ဒီရုံးမှာဒကာရကမမများဘုရားပူကျေးဇူးများမကြောက်ဘူးကျေးဇူးများစိတ်ဓာတ်ပြောလို့ရတယ်နော်အမေကပူကျေးဇူးများလားအဖေကပူကျေးဇူးများလားအမေပါဘုရားဘာလို့ကျေးဇူးများမွေးပြီဒကာရမမများဘုရားဘာလို့ကျေးဇူးများမွေးအဲကြောက်ချက်မွေးတာပေါ့အဲ့လိုတော့နေတော့စွမ်းစားရှင်ကျူကြီးကိုမွေးတာကြာပေါ့ လာလာကြည့်ကြမွေးပေးလို့အမေသူတို့ရဲ့ဆွမ်းလာကြတယ်လာလာကြည့်ဒီလူကြားတွေကြွားကြည့်နေတယ်အဖြစ်နင်တို့အဲ့လောက်ဖြစ်ရှင်အိမ်တော်မြို့မနေနဲ့ပေါ့လို့မွေးရတယ်လာလာကြည့်ဒီအမေမွေးပေးလို့အဲမမရမင်းနဲ့ဘယ်နဲ့ဘယ်သူကကျေးဇူးများအဲ့ဒူတွေပါပဲနေနေစစ်တက်လား ခါလေးပဲဖဖို့ပြနေတာဒီမိသားစုသဘောထားမှာရှင်းတဲ့ခေတော့ကိုယ်စိတ်နဲ့ကိုယ်ကိုယ်နဲ့ပြောမယ်နော်အမေကိုကိုချစ်တာအဖေကိုကိုချစ်တာဘာလို့ကိုချစ်ကိုချစ်တာစဉ်းစားကြည့်လေကိုယ်စိတ်ထဲမှာအမေကိုဘာလို့ကိုချစ်တာပြောကြည့်ပါမေဘာလို့မေကိုကိုချစ်တာဟမ်ဘယ်လိုဘယ်လိုဘယ်လို နှုတ်ဆိုရအောင်ဒါနှုတ်ဆိုရရင်ဖြစ်တယ်ပေါ့ဆုံးတာနှုတ်ဆိုကလားနမအီးတွေကတော့သွားပြီးတော့နှုတ်ဆိုရင်နမအီးကိုချစ်ရမှာလားစဉ်းစားအောင်အဲ့ဒီမမာတွေကလေအသက်အသေးခံမလားဆင်းလာမလားဆိုရင်အသက်တာအသေးခံမလားစဉ်းစားအောင်တို့မမာတွေကမပြင်းမျိုးဓမ္မမြတ်ဟာလိမခါလိမရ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 ခါလိ
ပြဿနာကြီးဘာလို့မလဲမြေရလိုလိုက်ကြိုက်တာပြောပါမားမှမကြောက်ပါနဲ့ကြိုက်တာပြောပါပရိသေတွေကိုကိုးလာလုံးဘယ်အားလို့ဒီဒီမွေးလာတဲ့ကိုဒီလိုမလျှောက်မလျှောက်တော့ဘူးတော့ဒီလိုတည်းတစ်စက်ကလေးမှမလျှောက်တော့ဘူးကဲမမြအဲ့ဒီလိုအရေးကြီးတာဆက်လိုက်အဲ့လိုဘယ်လိုအရေးကြီးတာကြော်လိုက်လို့ရှိရင်ဘာဖြစ်လို့ပေါ်ဖို့ချက်ဟမ်သူ့မွေးတုတ်တယ်ခလေးရရှင်ခလေးတရားဝဲကျလို့ခေါ်တယ်ဟဲ့ဒါတော့သမီးတို့ရေဖခင်ဘယ်လိုပေါ်ချက်လဲအမေပေါ်ချက်ပါလားဗျာဟေးဘာလို့အမေပေါ်ချက်လဲအမေကထမင်းကျွေးတာရှိတယ်ကလေးရောရှိတယ်ခင်ဗျားတို့လည်းတိုင်ပတ်မယ်เนาะအာပရိသေတွေဒီပါကြီးကျဲတယ်เนาะသကလူကြီးသကကြီးဆိုကြရင်မလားဘူးကလေးရောရှင်းတယ်ဘာပြောလဲဆိုသမင်းကြီးလို့ပါခင်ဗျာအေးအဲ့ဒါရှင်းတယ်เนาะအဲ့ဒါမဗျာဘုရားစဉ်းစားဘူးလားမစဉ်းစားဘူးเนาะဘောကုန်းလည်းမစဉ်းစားဘူးပါဘယ်မစဉ်းစားဘူးပဲတူတူဒါလေးအိတ်ကြပါလို့ဆိုခင်ဗျားလုံးဆိုမယ်အမေကမွေးတယ်
เมฆาจุ้ยเลยเมฆาจุ้ยเลยเสียละมากะติมิเลยเสียละมากะติมิเลยโซจาเมฆาม้วยเลยเมฆาม้วยเลยเสียละจุ้ยเลยมาละติมิเลยนี่ไล่จ้าเฮนี่พี่รอขอร้องเมท่องคำไว้ดิลงจ้าเมอารมณ์เยอะสุเมฆาม้วยเลย อารมณ์โมจีบาริการะมามีฮะเมฆะบาลุเดมวยเดอเมโกปาจองจองมาเจซุมะเตญญินเนมวยเปราลิตะกูรอเจซุเตมาบาลิรอเจซุเตมาอารมณ์เจซุเตมาอารมณ์เจซุเตนการะมามีฮะเนี่ยเราลกายะเดกิดาเสียริโรตะยาเสียริโรอกุโลจุเลงเงินโรดีดียะดีวะมิตรดียะริโรขอเกระวะ อเมเน่เบเดลุเตียอปุ้งเนเซลอจีเดพ่อๆเฮ้ยคุณเอาไปยังมาเล้งกันได้จริงบ่ฮ้อล่ะอเมียนแกลุธรรมะเมียครับอเมเน่ยัวโกร้อนเนี่ยเวชีเฟยเน่ยัวโกร้อนเนี่ยสิล่ะใช่ครับยาโซลาพี่อเมนี่เวชีดิบานี่บานี่เฟยนี่ก็สิล่ะใช่ครับยาโซลาพี่อเมนี่ตุบิรอเมชียาอยู่รอตะกายีเนี่ยญัตนาปูล่ะอเมโหถ่ายกระโดดได้เฉยมาบดุเจ้าจ้ายีเนี่ยด้อมมาแกปูล่ะมากระโดด แกรมามีอะเมกะเมกะเนี่ยแล้วว่าให้อเมกะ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 บาเจ้าเจ้ามาเจซุมะเตญญินเน่ไปไล่มวยเปราลิตะคูรอเจซุติมาบาลิตะคูรอเจซุติมะเอ้อล่ะไปแต่บางตัวก็น้อยอเมกะมวยเนี่ยคลีริก็รอเปล่าเลย แค่นั้นเราจะไม่รู้ยังไม่ว่าเราเชื่อเลยไม่ก็ทำไมเชื่อเชื่อเราว่าไปจุดมวยต้องเป็นเราว่าคนอะไรก็มาอีกอย่างนึงมันเนี่ยเฮ้ยจุดเดียวทำไมเนี่ยวุ้นเสียอวดเดียวทำไมเราต้องเป็นไปเลยสายโยยเนี่ยจะมาไปสั่นเดียวประตูเลยชาไปเลยเอ้าจะเราไม่เนี่ยไปสั่นชาไปเลยเราไม่พี่หรอจุดเดียวเราจีสุดที่ว่าแน่เลยสุดอะไรก็มาแต่มาเนี่ย ไรเนี่ยจ้าดีพาดีฮอเขาเตียรอนี้เนี่ยโยมเตียรอนี้เนี่ยโยขาดเลยดูเนี่ยตะโกตัดพี่โยชาจุยอะไรขาดเลยดูเนี่ยพี่ซีโยโค้ดพี่โยชาจุยอะไรขาดเลยดูเนี่ยพี่ตาวารายเนี่ยเล่นพี่โยเนี่ยพี่โยเนี่ยพี่โยปัดพี่โยชาจุยอะไรเอ้ยเลยน้องเนี่ยมาดูมองเช็ดน้องโจเอ้ยอยากจ้าดีเลยอยู่แบบตะโกยอยู่ในมือไอ้เนี่ยแต่ละวันเนี่ยรู้ตาจะไม่ยาตาละไม่ใช่ไงเนี่ยไอ้ดูดิชาวมาละไม่ชาวละ เอ้ยเลยน้องเนี่ยมาท้องเจ้าเลยดูดั้งมือมาเรื่องนี้เจ้าตัวเลยดูดั้งมือไม่รู้พงศ์ยี่ด้วยธรรมะเนี่ยเนี่ยได้ไปแล้วดูยังรู้หมดเนี่ยได้จับมาตัวมีจ้าเลยเนี่ยจ้ามือละตาสามยาสามไปยี่เนี่ยนี่รู้ธรรมะเนี่ยเส้นอะไรบ้างอเมย์ก็เช็ดเดือดอเมย์ก็เลยเช็ดผมมันไม่ไหว ยาดูแลดิเมนี่สุราชีเดือดดับบ้าหงายดิเฟนี่สุราชีเดือดสุราเลยไม่มีวันนี้เอาล่ะเมเชียโกยูเจเน่แม่มาเลยมาเลยเสด็จด้วยเนาะเมทำไมเลี้ยงน้ำมันเด็กแก่ลูกปัญญาเด็กจี้เจ้าบัวตาดีเด็กปริตรีกับกูกูรันเลยเสร็จแล้วฟังนี่เดี๋ยวให้กูรู้ยังลูกเอามาเนี่ย แต่ดิฉันไม่ได้ดูอีกประมาณนี้ไม่อยากเห็นว่าสงสารไอ้เราสิชอบธรรมะเนี่ยอ๋อมาธรรมะเนี่ยย้อนย้ายเงี้ยพี่โอ้แม่ธรรมะเนี่ยแต่เราคนนั้นเลยพี่เรามาอินเดียเราไปเที่ยวมาเนี่ยอารมณ์มวยลายอะไรพวกนี้เช่นอะไรตัวนี้เลยก็จะมาเลยรู้ตาเราตัวนี้รู้ เมื่อไหร่ล่ะเสร็จแล้วป่ะแต่เนี่ยยิ้มอีกแล้วดูเงี้ยเงี้ยว่าเลยดูเรื่องอะไรมาสามมาแล้วเจ้าผู้เรียนเลยสาวเนยยิ้มเวชชาเป้สุดเลยปีนี้เราเป็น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 ปีนี้เราเ
Tapi ya, kita langsung ya. Sawane ye, mwesha be jelu, jire, do. Nimi ya, tapi lah. Kalau ni non ni mana? Beli beli, beli macam, beli macam. Saat yari, wos yari, mil yari. Di ayam belu saubere, afe saubere. Di awal ni belu syabere, afe syabere. Ni lagi ni mana muli rane? Tapi sahre, tu ye. Tapi saat yari, tau saat yari belu syabere, afe syabere. Era guni noga, mere, muli ciano, mici ama jure. Ada mana ya? Eh, sahih dia, jua tiupan yang mana? Ibu. Jangan macam ni. Macam ni ada orang juga kau ni tu, macam ni ada orang juga kau nak kau. Eh, dia feel feel macam kau ni mahu dia feel ya, ia tu mahi. Jangan macam ni. Macam ni ada orang kau. Eh, ni kau ia mulu be. Jangan macam ni. Ia tu mahi, jenir jenir mega. Ia tu mahi jenir lewe, mega mega be. Mega, hey, sama ini jenis ni. Mega, meba, hey, sama ini ada orang orang. Jangan nak cara, mega minat tembir ni, mega ni dulu dulu, coba tunggu sini lah. Ero, tembir ni leh tinggi ni leh. Tiga ni dah, lagi ni ni dah gula, tinggal tu orang dia. Tiga, sedih tu, berzaka, jodoh dia bila, jodoh dia dulu ni ye, nalom dah le, tiga ni dah gak, punci lah. Hala. Kalau nak lejar sini balik, ye mesti belum ni. Beri beri sih ni dia jadi. Kalau nak dia cek hendro di mana ni ko mana mana, kalau tu milih tu, ni lari tu, ni malih tu ni le. Mei goro cede, fe goro. Kalau ni teri jauh ni ya bukan tu. Kumio malah lalu deh, kau malih ni. Top yang mana, mei tu pada tu mei ni gue mana, jauh itu beri pada mana, fe tu bawa bawa. Bawa u. Paling itu jadi ni juga tak boleh. Kalau mana, kata lihat apa cerita ni, no, ni masa suluk jora bah. Nama ane nama siapa le? Me, he, siapa le? Nama kau ni nama si? Nama, ada, teka, kowa, cinya tu. Eh, segala tu dia cerita. Ada. Teka, Gowa, Jinyadu. Tunggu sini. Tahu tak? Ada Jidodu, Teka Jidodu, Gow Jidodu. Jom. Jom. Ini saya tanya ni mah. Ada Jibu Zawwe, Zawwe. Ada Jidodu lehu. Buzawara lehu. Shibula shiha. Ada Jidodu Pogore, Golema Yodhe Linya Guru Garawa Dore Thame. Namun ni. देखा चीरे अधेगा रहो मैं चीरे हूँ देखा तुरा वाले तुरा तीला देखा तुम्हारी देखा तीन्या देखा तीला चीरे तुम्हारी चीरे तीन्या चीरे ने चीन्ये निरे पकोरे हाँ अधेगा नेवे नेवा दी दोले वे शिखोदे शिखोड़ाई न्यनोदे न्यनोड़ाई पुजोदे पुजोड़ाई करुंगा रहवा जुदे जुटाई � कोई ये यहाँ फाले डाले रे तो जान जालो आठवीं आली जालो कोई इंगले रे वो जा रे यहाँ इंगले रे खाना भी तो ये को मुहिरे को तांगले लोगे तेंहाँ पर लाई लो सेवा दिला साउंड दिलाई भी जोराने न जाइने को टाइम ग्रो आउट ना करवा बाजी डालो देखा बाजी डालो तो तो बाजी डालो तो माइला डालो अदे चिदादु देखा चिदादु नमको कोंजीदादु क्यों ना माले कोंजीदादु पमोये द पमोजी बा पमोये द नाले शिवा लाले तो जो ऑन्सन जाबुला तो जो ऑन्सन कुएलोनो अदे बलाउशी ले लो जाबुले तोंजने तोंने बा Tunggu ni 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 cawal lau tu, kalau ni yang tunggu tu ni berthawa, lau ni, tuh jadi jangan garang mamiya, kamu yang tak kah belau ni, bojo orang tak kah belau ni, tunggu tu ni tu lah, pemu ni bobi tu, bojo orang kata belau ni tu le, ini mana buaya, oh, ini siwa itu mari tu ni, lepas saja lah, moni yang bojo jangan ni, kalau cek kau, lenda fepau mau cawal se. Nah, ni ya, tunggu tunggu dulu, belakang ni.
ဟမောနဲ့ဘာကြောင့်သံဃာလက်ကလောက်ငယ်လဲဆက်ခေါ်နေတဲ့ငယ်တဲ့ညီလေးအောင်စန်းရဲ့ညီလေးအောင်စန်းရဲ့ခေါ်ရလားမရပါဘူးဗျာမရဘူးလားနေတယ်လीမဟုတ်လဲဆက်ခေါ်နေတဲ့ငယ်တွေလीညီလေးအောင်စန်းညီလေးညီလေးညီလေးရလားမရပါဘူးဗျာမရဘူးလားဘာလို့မရ ကရမမရပါဘုမဖုန်ကြီးပဲလीဘာလဲဖုန်ကြီးပဲလीညီလေးအောင်ဆန်းမရဘူးလားမရပါဘူးတယောက်ပဲအနာပါနာရတယ်လို့ပြောမနေမရှိဘူးကဲအဲမျိုးမကောင်းတဲ့ဟာလीကဲကရမမရပါဘုမဖုန်ကြီးပါလို့မှန်လည်းသိပါဝါချင်းမဟုတ်ဘူးဘာရောက်တူလားပါပါဘုမဖုန်ကြီးပါဗျာဒီနေ့ခင်ဗျားတို့အားလုံးကြောင်းကြပါ တို့ဘောကျုံနာတို့ဘောကျုံနာအချင်းဆိုတဲ့ဘာတော့ဓမ္မမြတ်အဲ့လိုချင်းချင်းလေးဘုန်းလို့ဆိုမယ်တို့ဘောကျုံနာတို့ဘောကျုံနာဆိုလဲဘောကျုံနာတို့ဘောကျုံနာဟိုတိုင်ရည်တော်နေတယ်ကောင်းကောင်းဆိုသမ်းပါအဲ့တို့ဘောကျုံတော်လို့အွန်လိုင်းကနေပြန်နေမျိုးနှမပါသွားမြင်ဘောကျုံခင်ညို့မြင်လားသူတို့ရင်းနေလားဘောကျုံဆိုတာနေပြန်နေ ဘုရားမြင်တယ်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 
လုပ်တာမဟုတ်ဘူးအဲ့တော့လုပ်တဲ့လူကိုမလုပ်တဲ့လူကဘာမှမဆက်ဟုတ်တယ်မလားအဲ့တော့နေလိုက်မိုးလေးကမရှောက်လာရှာအချွေးတရင်းနဲ့ဘယ်လိုလဲလောက်လာလောက်တာတလောကလုံးကောင်းသားကြီးပဲလောက်တာလားကိုသားသားမင်းသားကိုရှာတာအဲ့ဒါလေဘုန်းကြီးကခွေးမဘုန်းကြီးအောက်ထက်ကခွေးမကြီးလေးရှာတာပဲဒီလိုလောက်ကတော့အဲ့ဒါမမြဲဒီလိုပြီးတော့မှတကြည်မှုတော်ဝဲတဲ့ပါကြီးသိလာတယ်မေဒီလိုလောက်ကတော့ဘုန်းကြီးအောက်ကခွေးမကြီးလေးရှာတာပဲမင်းမိုးလေးအဲ့ဒါမမြဲစိတ်နဲ့ဆိုသွားလားဆိုပါပါဆိုနေနော်အလုံးလောက်ကြတာချင်းတော့အတူတူပဲအတ္တအတွက်ရှာတာနဲ့အတ္တအတွက်လောက်တာနဲ့ပရအတွက်လောက်တာဒါကမလဲပါလေအတ္တအတွက်လောက်တာရေပရအတွက်လောက်တာသောလကဒုဒ္ဒမြတ်စွာဘုရားဗောဓိမင်းနဲ့ရှင်ပလင်မှာတစ္ဆာလေးပါးမြတ်တရားကိုပြတ်သားပြင်းနေသိမြင်အောင်ဥရဝေလာတောဝမြန်ခွေမှာဒုက္ခရစရိယာ6နှစ်ကြာအောင်အယိုးကြည်ရေအေခမ်းကန်းကြိုးစားကြင့်ကြံတော်မူခဲ့တယ်ဆိုတာသူ့အတွက်လားလောကသူလောကသားတွေအတွက်လားသူ့အတွက်ဆိုအဲ့လောက်မလို့ဘူးလေသူ့အတွက်ဆိုအဲ့လောက်မလို့ဘူးလေကျေးဇူးတော်ရှင်ဒီနေ့ဒီလိုကြာတော်ဘုရားကြီးတက်တော်82နှစ်ကာလရောက်ပြီမြတ်တော်ရတဲ့ရွာထဲမှာတက်ရှိတဲ့လောက်ဘုန်းကြီးဘွားကြီးပြင်တော်ထုတ်တော်မူဟုတ်တော်လားနေမူလေဒူးရတိမကောင်းဘူးရတဲ့ရွာထဲမှာကြီးတဲ့တက်ရှိ90လောက်ရှိတဲ့ဘုန်းကြီးဘွားကြီးပြင်တော်ထွက်မှာမဟုတ်တဲ့အချိန်မှာကျေးဇူးတော်ရှင်ဒီလိုကြာတော်ဘုရားကြီးတက်တော်82နှစ်ကာလရောက်တဲ့တိုင်အောင်ဒီကနေ့နေတိုင်းညတိုင်းနေဟောညရောနေဟောညရောတဏှာညာလုံးလဲ့လဲတကဘာလုံးလဲ့လဲပြီးတော့ဒေသစာရီတရားလဲ့လဲဟောပြောတော်မူနေတယ်ဆိုတာသူ့အတွက်လားအများအတွက်လားအများအတွက်ပါဗျာအတ္တအတွက်လားပရအတွက်လားအများအတွက်ပါဗျာဘယ်ရောက်မှကျင့်တယ်လားပြတော်ကောင်းကျင့်တယ်ပြတော်ကောင်းကျင့်ပါဗျာမှန်ပါတယ်ပြတော်ကောင်းတယ်အဲ့ဒါကိုဂုံလို့ခေါ်ဂုံလို့ခေါ်တယ်မလို့ခေါ်တယ်ဂုံပါဗျာအတ္တတိတ်ခဘုံဝါကြီးမြတ်သူဆိုတဲ့ဒီကလုံးကိုနားလဲပါပြီလားအတက်ကြီးတဲ့သူတွေကိုလည်းပဲရောတိလေးစားငရဝထာယာမှာဖြစ်တယ်လို့တိခါကြီးတဲ့ပုဂ္ဂိုလ်တွေကိုလည်းအခုယဟန်လေးတွေတာမဏေလေးတွေသီလရှင်သူတော်ကောင်းတွေကိုငရမတွေထိုင်ကြောနေကြရတယ်ဆိုတာမာကြီးလို့လဲဆိုတော့တိခါကြီးလို့ပါပြောတယ်မာကြီးလို့တိခါကြီးလို့ပါဗျာငရမတွေက၅ပါးသီလကိုရင်လေးတွေက၁၀ပါးသီလယဟန်တော်တွေက၂၂၈ဆွေသောသီလတိခါဘုဆိုကိုတဲ့သီလသမารိပညာတိခါ၃ရဲ့ဂုဏ်ဘက်ကကြီးမြတ်တဲ့ပုဂ္ဂိုလ်တွေကိုဂရုကာရဝထာယာတာဒါသဘာဝပဲလေသမိုင်းလာဗျာသမိုင်းပါဗျာငါတို့မာကြီးလည်းဂုံကြီးတယ်ကျောင်းမာကြီးလည်းဂုံကြီးပါဗျာကိုဝဲရဂုံကြီးကိုဝဲရမကလို့ဝဲ900လောက်ရရဘောကျော်အောင်ဆန်းတွေ့ရင်ပြေးပြရမှာပဲအခုမှပြရမှာမဟုတ်ဘူးတတရာပြည့်လဲကျုပ်ကိုပြည့်ပြရမှာပဲသူမှမတူတာဟုတ်လားသမိုင်းပါဗျာဓမ္မမြာဗျာဘောကျော်အောင်ဆန်းကတက်22နှစ်မှာအကြောင်းသား
ตําแหน่งองค์ราชินีดันใน26นี่มาบ่จุ๊บขึ้นนี่น้องใน27นี่ตรงอ่ะตะเจนจ่ายนี่จําบ่น้องมิตรนาจีนําเงินนี่ด้วยจะลุแหเฮ้นาวุจะลุกาวลุไม่เยอะอายุลุกาวลุเออมาเนี่ยเออกวาวุละกวาล่ะกวาล่ะปุ๊กวาล่ะปุ๊กวาโลแลกูลุกวาล่ะปุ๊กเออมาเนี่ยเออ แต่ได้ข้าก็ว่าจิเมตุพี่แล้วบาดนี้เสียธรรมคุณก็บ่มองเยอะแก่เลยอเมก็มวยเลยเดียวเดียวเมก็มวยเลยเมก็สิเลยเสียธรรมดีนี่เยอะอเมก็มวยเลยอเมก็ช่วยเลยเสียธรรมก็เป็นนี้เลยเดียวเดียวเมก็มวยเลยเมก็สิเสียธรรมดีอะไรจะอยู่กันกันมาเนี่ยอเมก็บาลุเด เฮ้ยเฮ้ยกาบาลุเด้เฮ้ยเฮ้ยเสียธรรมกาบาลุเด้จะอะไรมาเรื่องเนี่ยอุ้ยนั่นดูดิบาลุดอมเองกูกูอุตส่าห์ป้อนยิ่งป้อนไหมยงช้อยยิ่งช้อยไหมยิ่งยาดจะเช่นได้ไหมเสียงโยต้ายวายต้องยิ่งดอมไหมชาลูดันนั่นราจียิ่งจีไหมบอกว่ามาดูรถดูยิ่งดอมไหมลุยาวยิ่งเวไหมนายแข่งโจยิ่งโจไหมแต่ละมาเนี่ย งาโตโลเฮลูนั่นมันมาทำไงเข้าล่ะอเมริกามวยไปลูกคู่ลูกลูดลูกลูดลูกเช่นนี้เข้าได้ไหมล่ะอเมริกามวยไปลูกอันนี้เลยเนี่ยแล้วตรงนั้นมาแล้วนี่ว่าไม่บอกยี่อะไรเลยอเมริกาช่วยมาเป็นยังไงอีกนิดเดียวจะลูดลูกลูดลูกเช่นไหนเข้าได้ไหมล่ะอเมริกาเลยมวยไปไงลูก มวยปีเนี่ยเนาะอุ้ยสุเวรีกับดีกันนี่ยังอ๋อเสียกันเลยช่วยไปกันเลยเมื่อกี้มวยไปอยู่เนี่ยเสียกันช่วยไปอยู่เนี่ยแหละพี่เด็กมุดร้องเสียธรรมกับบาลุเด้ยังไงเด็กกะกาจีคาเวดีโลเย่เจนเน่ตองเล่คะแนนดีโลเย่วาลงเล่วายอองดีโลเย่ดากะเช่ดากะนาวดากะดองดากะมียวดากะเฟ่เฟ่ ดากามีไม่ดากาพ่อพ่อดากาพ่อพ่อดากาพยาดากาพ่อพ่อตายเอ๊ะทำไมเอือร้องเว้ยอือร้องเว้ยเสียงออกมาเขาเนี่ยรู้เลยว่ามันจะไม่รู้แล้วจะไม่รู้จะไม่รู้รู้เลยดีกันเลยรู้จะรู้ตัวเราเนี่ยลุยยาเว้ยเนี่ยบอกว่ากูยาวตาโบตัวเราเนี่ยทำไมล่ะพี่อะยังร้องงานโตเลยงานจัดเดี๋ยวติดท้อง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 ลูกมันดีอย่างนี้อะไรจะได้การอะไรเนี่ย รู้ประมาณในงานดูอย่างนี้กุ๊ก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 กับมีอะไรท้องท้องท้องว่ามีอะไรใช่จัดอะไรบ้างไปเนี่ยไม่ใช่มาแล้วไม่ใช่ไหมเนาะท้อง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 ไหมเจ้าไม่ชอบมาแต่ไม่ชอบไม่ใช่ไหมเนาะท้อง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 ไหมยิ่งยามมันจะไม่ได้ไม่ได้มาเนาะท้อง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 ไหม เอ้ยแล้วแม่มาหน้าจีไม่ได้จีนี่ละเป็นไงเดี๋ยวสมัยเมฆาเมฆเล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 ยเมฆาเม
Tidak balik, nampak itu balik. Bece budu yang jomeng. Nampak itu balik. Kosiye nampak nire cima. Thamele telok, jegele temok. Tengge hure, juge hure. Berada di dunia dia temene. Sahara juge hure. Dua lewe dulu dia bawa drama. Cedu sheme zura kundi wani. Tamae na dulu rono. Sunga wano, kung ne nire cima. Bawa depan kata lino mencubula cubula. Kau sini solong mu tenggung ni leh sih ma. Zat awal ini kau makan leh jadi ni. Hukum lu depan diri kaki kata kan. Lengan leh sengani laga hukum dia awal depan diri kaki dia. Tetapi untuk kalau mah. Terlalu maji. Sekali naya tapi kata kau leh mereka. Tapi dia tiada tuh hari. Yang ni tau. Sekali. Jauh tahun lu kau jadi. Jauh tahun biar dah kuda saya yang ane. Biar dah jis si tua ya. Sini ye ye pok. Chichinokan, mana nganai chau nai lama, jawa me, yatha, ha. Chichinokan, su mubong jau gane, nyat tenai tenai lama, buddha saikore.
mong mê bí đồ tất khá mà mấy ông hứa nè à đi ra rồi mong mê bí đồ chân nhân gì gì sau này à thì bây giờ tôi đuổi mà ấy thế còn mà thì cái ta cái cuộc sống cháu đó là ấy đi bác à do cái lý đấy mà không có gì để về lấy tiền này để nghe chuyện này chuyện này uống đi bác à cháu thay này ấy đi cháu thay này cô đó bác đi học về bên ấy cũng qua qua rồi ấy đi cô đại rồi năm nay đông này lâu gần đi giờ mong nên mấy mấy giờ đây mà trâu bò đi thăm bây giờ ấy là lấy quê đi lấy này đi quê mới cháu kia mới cháu qua nhà ấy là tiền làm gì mua là mua làm gì xin cái lấy xin cái làm gì khi nào gửi là tiền mới làm gì phải cái lấy sao làm gì ấy là ấy đi cháu này giàu rồi nhà cháu mình ấy thôi đâu này đi này nó lấy giàu được không đâu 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 rồi ấy đi gửi lấy giàu chứ đâu là lối gì sao bố số bây giờ bây giờ bây giờ đâu mà mình đi vào đâu bố cháu con như này này chúng tôi đi được không khó bố em học được khó bố ấy đi khó bố đi đi đâu cả là khó bố đi bộ con như này chúng tôi nhớ được cả là mà rồi con như đâu được học được khó bố đi vào đấy nó khó bố xây nhà vậy thì chỉ đem mama mà đâu vào đấy xây nhà cháu mama phải ở đây này đang gì nhà gì mà đâu cả là tây an nhà lâu gì phải cả là sao vậy hết rồi chăm mà lại chăm mà làm biếu cho nên tôi hà biếu biếu quê biếu ấy khó bố đi du làm biếu được khai đấy trong khi này thôi cho khó bố của cha cha mình biết cho phát cả biếu đâu này khó bố của biếu đi cái này xa lại biếu đi ăn cái này sao lại chỉ được cho người ta làm nhà nên như thế chứ mà cô á siêu thông là sao như thế chứ mà khó bố là gì bây giờ tất nhiên cũng được mà bố không được mà là khi cái này bán, cái này xây nhà, cái này xây nhà, cái này sản, cái này nét đi đấy chứ không đấy, ấy khó, nhiều trong này mà có bao giờ đâu này đâu bây giờ mì kia bây giờ, sao cái này đấy, chế độ đi ăn nhiều thứ cái đó, chỉ cái này đi một tí, tao mày làm được không? Bế chế phụ tử, cho nó vào đây vào đây. Cái này bao giờ đấy, con nó học đâu đấy, bỏ qua mà, chế độ xin gì đi vào đấy, đấy là một. Xe lông à xe lông tăng cao gì đi cả, tuy nhiên chỉ từ lâu gì đi cả, cho ra đây, chế độ xem gì đấy cô, khen bón gì được khỏi, khen bón gì được khỏi, cho vào đâu khỏi đấy, thì à lâm chẳng cái men, sao lại đến chẳng cái men soi ya, thay ya, thế thế cái mâu đa, thế hai đa, thế cái đạo và cái nam ba, thế thế, thế thế cái công an chỉ miên du. Saya lama, saya hot lama ketiga, saya bulu, saya semua saya, saya nama kan nama, kami, kami, kita tiga kau wajib yang dulu, saya lama, saya hot lama ketiga, saya bulu lama saya jadi seni mana yang paling. Thì mê đá đá mà hạ gồm nê Chế tu đó nâng đá gồm nô rê nâng đá gồm mong khá giá bà rê Đi tu đó gồm nhìn xây án tu yên Chế tu đó nâng đá gồm nô rê nâng đá rê gồm Mà yá Tê yá hô tê yá nà sô yá gồm nô Tô tô miá dọa ngá khá nà gồm Tô ngá nà mộc phá yá nà bí đó Tô bí đó mà chô nô tô dì Tà bà rá nì ô nhá bà bê khá mà Sáy chê nà yên chê nà yên bà Ô nê ô nà mà lên xe nhà thấy mà mô và lô nên trên nền nhà sẽ khó lô rồi lấy cha và ngồi y nhân xóa thầy nhà rồi đây là khi mô nhìn bên nằm bà ổ gà sống mà ổ bà là đi gục cho bà mê ả lòng bà mô nó gà lấy thôi dạng lưu sô ra Ma thật đề Ma thật đề sô bê mê Thật khá rô mà má dê nê Ma ghê mi yê Yên đông mê lạy bà Mà đông mê yê Thế đàn sô rê chông yá thật đề Tạnh tông gó lô sô yạc lưu sô ra Ma thật đề sô bê mê ทักษะทักษะเรามาสิเนมาเกมีเยยันต้องมาไล่บามาต้องมาเยเตรียมโดยจงยัดเดจะโดยยัดดูโซราทักษะทักษะเรามาสิเนมาเกมี
Nargala Svadura Gondo Dusura. ปรมาสาไว้เลยบ่จิบาตรองเอาโนลูโซรามาแท้ๆเจอมาแล้วมาเลยลูโซรามาแท้ๆอมอบ่จิบาอะลองเยยตะนการะมาเนี่ยเตโนตะเรอุรองเอาโนตะเรกุบวะกุเปียจิบาตะคาเตเลดูตะเรปรมาแก่มูลามาแก่ตุตุเสียนโซรามามาเลยปุถุกิเลสติสนิติติปุถุสนองปุถุเสียนโซรามญาสาโกกิเลสตาโรกุผิดพอสิเตก็จอก ผู้รู้สิสวารโลภะอภิญญาก็จอกโธสะอภิญญาก็จอกโมหะอภิญญาก็จอกมันมานะอภิญญาก็จอกไอ้ตามิสริยะมนาโลยินตวนโตยินจลสิญาก็จอกอัตตะญาก็จอกผู้รู้สิโลอะไรจะได้กันมาเนี่ยดูดิเบเฉยมาเลยติล่ะโลภะจี้ได้เฉยมาล่ะเว้ยโธสะจี้ได้เฉยมาล่ะเว้ย มานะจี้ได้เฉยมาราเลยอัตตะจี้ได้เฉยมาราเลยเมื่อไหร่ละเปล่าเราไม่ได้กรรมมาในกรรมเนี่ยแต่ถ้ามาหำมองเลยดิสิหำมองเลยเนี่ยแท้มากรรมอันนั้นเลยเพชรเลยดิไม่ชิวล่ะสิล่ะไอ้หลวงปู่เนี่ยเราขอยาได้เพชรปู่มาหนีได้หนีได้เนี่ยได้บดุกะบดุโกตัดตะเรบดุกะบดุปิสิโกขอตะเรบดุกะเบญญามาตัดจี้มะเร็งตัดเงินมะเร็งจิ้นตะเรบดุกะเบญญามาบดุโกบะโลบะโล เล่นก็ได้ญาก็ได้ปะทุกก็เป็นญามาอย่างมูอยู่ไปแล้วยันก็ไปแล้วเซนี่ได้โซนี่ได้ปะทุกก็เสียไปได้ชะลุเตยตัวได้ตะเรตะเรนี่ปะเรนี่หนีได้หนีได้ไม่จ้าอูล่ะจ้าครับอะลองเจริญกันการมาเนี่ยปานาติปาตะหลุดะกุมขึ้นได้เฮ้โซดาเมตตาฤาปวาโลปะไดตัตตาล่ะโธสะจีโลตัตตาโคเรเฮ้โคเรเฮ้โคเรเฮ้โซดาปะไดโลภะไม่จีโลโคราล่ะโลภะจีโลโคราโคเรเฮ้ ไอ้เราไปเลยดูว่ามาละกิเลสอะไรมาละกิเลสอะไรสิเนเนียกาลาบะโลอุตโนตุเรตุรากาโนตุเรปุถุชนีมาเนี่ยว่ะกิเลสอะไรเนเนสิเรลูกะเนเนเรมาละเนี่ยมาละกิเลสอะไรมีามีาสิเรลูกะมีามีามาละสวรรค์ตุรากาโนเนี่ยโลภะเนเรตุกะเนเนเรมาละพอได้ไหมล่ะย้อมเรียนเดียวโลภะจีเรลูกะ ญาญญาจีมาละเนาะเราย้อมชื่อเต็มเลยดอดะเนเรลูกะเนเนเวมาละดอดะจีเรลูกะญาญญาจีมาละบะดาตะบาบะหุล่ะอะยะมุโลอุเซโลปุโรเซนโซราปะไดตะเจ็งมะหุตะเจ็งตะคามะหุตะคาจုံลาจายะทิเมวิเซบาเนจုံลาจายะหีสุยปะไดโกวะกุเปียจีบะมะเล็งเนมะญาณะจ้วยอุเซโนกะอะสะ แต่ใจมโหดใจจะขามโหดจะขาตัวใจจะดีตัวอะไรใช่ไหมมามีละไหมมามีละมามีละอะไรอย่างนี้จะได้การมามีละเมียเลยเปล่าดูได้ดูได้เจ้ามาเอาหูละเอาหูละเอาหูได้ดูสิสิเลยงาสุเพื่อนเขามาเอาหูเอาหูเราเอาหูได้ดีละเป็นตีว่าลูกแล้วมามีละ คือบดีนอนเนี่ยเนเน่เนี่ยเราจะยิ้มมุ้งจะยิ้มออกมาเลยออกมาแบบนี้สุดดูโซระมาดัดเดนมาดัดเดนมาดัดเดนโซเวเมมาดัดเดนโซเวเมเข้าไปนอนแล้วตัวยาวเนาะปุรุเซนตระดูตระโลวะโดดะโมหะมันมานะอิตามิตริยะอัตตาชีเรตโยนุตุริเนเน่เนี่ยเนี่ยเราไม่มาแล้วไม่มาแล้วมาได้ดูเลยแค่เรื่องนี้น้ำมาแค่เรื่องสุดแค่ท่าเราบ่เป็นเนี่ยพองเนี่ย เป็นน้ำมาตอนเช้าเป็นสบิโรทาราบัวมาเลี้ยงยังยิ้มยิ้มได้น้ำมามาบ้านลูกเลี้ยงยังเจ้าใหญ่แล้วก็เลี้ยดีสบิโรที่ช่วยทาราบัวมาเป็นได้ปุรุเซนตระมาได้มาเลยดาวิเมฆมาได้โซเวเมฆไปเลยชักขาดเล่นเล่ร้องมาได้เจ้าใหญ่มาเองคุณมาเลยยาเจ้าใหญ่มาเองตรีเบียงเป็นสิ่งเดียวต้องใหญ่มาเองบอกว่าเจ้าใหญ่น้ำมาเล่าเรื่องเราคุณเล่าเรื่องเราเล่าเรื่องสินาจีบ่โมเลงาโมชู
เดี๋ยวเราเนี่ยเว้ยเดี๋ยวนี้เดี๋ยวนี้ดูเรื่องก็ดูเรื่องก็บ้าเบสเลยยังมาเล่าเรื่องเบสเล่ายังมาเล่าเรื่องบ้าเรื่องมาเล่าเบี้ยวเบี้ยวไปเลยเล่ากันตรงเบี้ยวไปสิเลยใครยังไงเหี้ยวันที่ไงเหี้ยมันน้องไงทราบไหมแต่ถ้ามาเล่ามาเล่ามาเล่ขณะกูยี่เนี่ยเล่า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 เล
ပါရတယ်ဗျာလူဆိုတာပါရတယ်မာရတယ်ဆိုပေမဲ့ပါရတယ်ဗျာထက်ခါထက်ခါတော့မမားစီနဲ့တတိတိနဲ့ချင်းပေါ့ညီညီညာလေးနဲ့ချင်းပေါ့လူကလောဘကြီးလာတဲ့ခါမှာဒေါသကြီးလာတဲ့ခါမှာမာနကြီးလာတဲ့ခါမှာအတ္တတွေကြီးလာတဲ့ခါမှာအိဒါမစ္စရိယတွေကြီးလာတဲ့ခါမှာမသိခန္ဓာကိုယ်ရင်းနဲ့မာရတယ်ဝစီကံရင်းနဲ့မာရတယ်မနောကံရင်းနဲ့မာရတယ် ဟုတ်လားအဲ့တော့လူဆိုတာမာရတယ်မာရတယ်ဆိုပေမဲ့ပြောမာရမင်းရင်အဲ့နမသုံးဆောင်ကြောင့်ကိုကြည့်ပါတော့တို့တို့တွေကမာမဲမာမဲတာမာရောနော်အမောကြီးမာမဲတာမာရောနော်မာပြီးရင်ဘယ်တော့မှမတောင်းမနေဘယ်တော့မှမပြောတောင်းမနေလားအဲအောက်အောက်ဘယ်တော့မှ လောက်ပါရဲ့ဒီတော့သူကလေညောင်းမလေးကြည်တော့မှာပါလို့နင်းတော့မနေပြီးတာပဲခဏပဲနေရတယ်ဟုတ်ပါရဲ့ကျွန်မမသွားပါကျွန်မမသွားမင်းမလို့ဘယ်တော့ပတ်ပတ်ဘယ်နှတရားဆိုဆိုတင်းနေဆိုဘယ်တော့မှအောက်အောက်တယ်အဲ့ဒါမှမရဆိုလူတိုင်းလူတိုင်းတောင်းမှန်နေတာမတောင်းမှန်နေဘူးလားမင်းမရတွေကိုရအကြက်တာနော်ဇနီးကမားတယ်ပြန်တောင်းမှန်လိုက်ရင်ယောက်ျားချင်ပါပဲတောင်းမှန်တောင်းမှန်နင်းကရွဲ့ဘာကလဲရွဲ
ဖြစ်တယ်ငါတို့မိမာတွေကလေဘယ်မှလူမျိုးဖြစ်စီရမလို့ဘူးအဲ့ဒီတကားပေါ်လေးဖွင့်လိုက်ပြီးတော့ဟောဒီမှာတော့ဆိုအဲ့ဒါမှမပြရပါဘုရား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 
င်းသွားရင်တော့ခုနောက်မှတန်းစီနေတာပဲစိုးကြီးလောက်ပဲကောင်းအရမဗျာပြောင်းနေတရားအစကလေးကမမမိစီနေပေါ့ဗျာဟုတ်လားမှားသွားရင်လည်းမဖြစ်တော့ပြန်တောင်းမှန်ပေါ့ဗျာတောင်းမှန်တာဘုဒ္ဓတရားမှားတော့မှားကြတာပဲဒါပေမဲ့တရားနဲ့တရားမှာဖြစ်တယ်ပြန်မတောင်းမှန်နိုင်ကြဘူးပြန်တောင်းလည်းမတောင်းမှန်ကြဘူးအောက်တယ်လို့ဆိုတာဆိုတော့ဒီခဏိခင်ဓမ္မတွေလည်းအလုံးသိပြီးသားနေပါပါအစောတော့ချမ်းချမ်းလို့လည်းမရကွဲတာကြားရမလားမှန်ပါဘူးဗျာဒါဖြစ်တာလောဘတွေဒေါသတွေမာနတွေအတ္တတွေပြန်ရတာပါပဲဒါရှင်းရှင်းပြောရင်တော့ဘယ်ဟာတွေဘယ်သူတွေဘယ်လောက်ကွဲကွဲကိုယ်နဲ့တော့မဟုတ်လို့ကွဲကြတယ်ဘာဖြစ်လဲလောဘတွေဒေါသတွေမောဟတွေမာနတွေအတ္တတွေပြန်ရတယ်ဘယ်သူကမှဘယ်သူကမှမတောင်းမှန်ဘူးအေးရောကွဲရအောင်ဓမ္မဗျာမှန်ပါဘူးဒါတော့လက်ခုပ်တည်ပြီကိုမမကောင်းပါဘူးကိုရောက်ဆင်းနေရတော့ငါနဲ့တော့ပေါ်ရပြီဟင်းသူတော့ကောင်းစိတ်ကြခေါ်တာပေါ့ပါအလကားစားမှာတော့အဲ့လိုစိတ်ကမဟုတ်ပါဘူးဘုံကရည်စရာမောစရာပြောတာပါအဲ့လိုစိတ်တကယ်ရှိတယ်ထင်ပါဦးဒီလိုပါတရားဓမ္မများမများတယောက်နဲ့တယောက်မှားသွားလို့ရှိရင်လည်းပြန်တောင်းပန်လိုက်ရင်အပြီးနိုင်မလားပြီးနိုင်လားပြီးနိုင်ပါဗျာဒါနေရမပြောနဲ့တော့သားသမီးတွေတို့တွေမှားသွားတယ်ကို့အမေကိုပြန်မတောင်းပန်နေဘူးဟုတ်တယ်မလားအိမ်ပေါ်ကနေစိတ်ဆုံးပြီးတော့တမီးကဆင်းသွားတယ်အမေရဲ့ဆုံးလို့ချင်းတမီးကရေးတာအမေမိဘကြီးကဒရင်သာကြောင်းရတယ်အမေရဲ့တမီးမှားသွားပါအစ်ရဲ့သားမှားသွားပါပြန်တောင်းပန်ပြီးခင်ဗျာမပြောသေးလေအုံသေးလေးတော့မပါဘူးအိမ်ပေါ်လေးနဲ့ပြန်တောင်းပန်ဘာမှမပါလို့လက်ဦးလေးချီပြီးပြန်တောင်းပန်ရင်တော့ဒီအမေဒီဖေကဘလောက်တောင်မှပဲမုန်းတီးပြီးတော့ခြေထောက်နဲ့တုံးကနေကင်လိုက်ကင်လိုက်ပြန်ခေါ်လာမခေါ်ဘူးလားခေါ်ပါပါဘုရားသိရသိရတာဟုတ်လားတို့တွေကပြန်တောင်းပန်ခြင်းတာညာလားမတောင်းပန်ခြင်းတာညာလားတောင်းပန်ခြင်းတာညာပါဘုရားအဲ့ဒီအတ္တကိုရှော့ပါဟုတ်လားတို့သဖြင့်ဟောဒီခင်မောကြီး7ပါးနဲ့ပတ်သက်လာရင်
Swara Payane Padalai, Pisiga Bodhane Padalai, Yahanane Padalai, Egata Wagane Padalai. I make Kimoji Seva Maga Padai, Payale Mishiyahu, Pisiga Bodhane, Mishiyahu, Yahanale Mishiyahu, Egata Wagane Male Mishiyahu, Yamalia Kimoji Leva Mishiyahu, Rotatawa. Hello, Mamia. And the Mamma General. Pilot, a May, a Fay, eh? ဒါလည်းကတော့ဝါကြီးနဲ့သူရဲ့ဆရာသမားရဲ့ပြီးတော့လည်းတရားတော်သမားကြီးကရဲ့အဲ့ဒီ၆ယောက်ထဲမှာလည်းပဲတကယ်တကယ်ကျတော့ပြန်စဉ်းစားကြည့်တော့ဘယ်လိုလုပ်အမေရဲ့အဖေရဲ့ဆရာသမားရဲ့ကိုယ်ကိုပေးခဲ့မှုတဲ့ကျွေးခဲ့မှုတဲ့ဝေးခဲ့မှုတဲ့ဒီလောက်ပဲဒါမှမဟုတ်ကြီးပါစောကကျမနိုင်ကိုရရှိတယ်တရားတော်သမားကြီးကလည်းသူ့ဘာလို့ဖုန်းကြောင်းနေရအေးပါမှပြန်မပြန်မရှိဘူးဟုတ်တယ
င်းပြောခဲ့သည်ရှိတော့ဆေဘဝတိုင်တိုင်ချစ်ဥသူနဲ့လွဲပါသည်။အာအာလို့ဘုရင်ပြောတယ်။ငါအတိပြောတဲ့ကောင်ကလည်းငါတွေ့ပါပဲ။သူတော်ကောင်စိတ်ချခေါ်တာပေါ့။ပြောရပါလေ။ဒါတော့ပြောခဲ့နေရပြီလား။ဒီလိုလဲလူရဲ့ကြမစိ။ဆရာမများ။မရ။ခင်မောကြီးဆေဘဝထဲမှာတို့တို့လေးပြင်ပန်းပြီးတဲ့တာကဘာလဲ။အမေရဲ့အဖေရဲ့ဆရာသမားရဲ့ပြီးတော့ဗါလဲပေးကျွေးခဲ့ဘူးတော်သူရဲ့အဲ့ဒီပုဂ္ဂိုလ်၄ယောက်လောက်ပေါ်ပါပဲတို့တို့ဒီပြန်မနိုင်ပါတယ်အတန်းတဲ့ခါကောင်ဝါကြီးနေသူဒါရီကလည်းဝေးပါတယ်ဟုတ်လားတရားတော်ဓမ္မဂရိကဒါရီကလည်းဝေးပါတယ်တို့တို့ဒီအများရန်ထိဆက်ညှက်နေရတာကတော့ဒီပုဂ္ဂိုလ်၄ယောက်ပါပဲအဲ့တော့ကိုယ်နဲ့ထိဆက်ညှက်နေရတဲ့အမေတို့အဖေတို့ဆရာသမားတို့ကိုယ့်ရဲ့ကိုယ့်ကိုဓမိတ်တလုံးရေတစုံရေတမုတ်ပေးခဲ့ကျွေးခဲ့မွေးခဲ့ကိုကြီးခဲ့စောင်းစောက်ခဲ့ထောက်ပံ့ခဲ့ကိုယ်ကလူတလုံးသူတလုံးဖြစ်အောင်ပြီးခဲ့တဲ့စာရေးဝရေးနေရေးကျမ်းမာရေးပြီးခဲ့မွေးခဲ့ကျွေးခဲ့တဲ့ကျေးဇူးရှင်တွေအပေါ်မှာတို့တွေကာယကံဝစီကံမနောကံတကယ်လို့ပြန်ပြပါလို့ရရှိရောပြန်တောင်းပန်ပြီးခဲ့ဖို့ဘုံမလေးပါနဲ့သမ္မာယနာဗျာသမ္မာယနာမာနာတွေကိုခေါ်ဝါချပါမန်ချမှဟန်ကြမယ်ဟုတ်လားဘာလဲဘာလဲမန်မချရင်ခံရမယ်ပြဿနာလဲပါလေအဓိကတို့တွေဘာလို့မန်မချနိုင်ရတာလဲအတော်ကြီးတော့ဘာအေးအောက်တယ်ဘာတွေအောက်လေးတော့မပြောငါမေးပါဘူးဘာတွေအောက်တော့ပြောတယောက်တယောက်မတော်မှန်နေဘူးယာအေးငါအဲ့ဒီသွားငါဆိုတကယ်လေးတယောက်စကားများတယ်နော်ဆက်ခေါ်လိုက်ပါဟေးဒီကသူကမြို့ခေါ်ကြည့်နေတာဟာနေမလေးငါဆက်မခေါ်နိုင်မခေါ်သူကခေါ်ရင်ငါခေါ်လိုက်မခေါ်နိုင်ဘူးမလေးအောက်ဒီဘောင်းဆက်ခေါ်လိုက်လို့ဘယ်ဘယ်နိုင်ရအောက်ပါလဲအဲ့ဒါမှဗျာဗျာမသေးခင်လေးတွေ့ကြရတာဟုတ်တယ်မလားညတရားဝဲတိုင်းဘုံကလည်းခုလိုတရားဘုံဘုံနဲ့ညာဓမ္မတွေနိုင်ဖို့15ပြီ20လောက်ဝေးတဲ့နေရာမှာဘုံကဟောတယ်တချို့ပွဲလိုက်ဆိုရင်လေဘုံကြီးပြင်ဟိုးတော့မတော်တာဒုတိယဟိုးဝေးမှာဂျားထဲမှာပေတရားလောက်ဟာတယ်ဘုံကမနေကြည့်ရတော့ခါကြရင်မမလို့ယူလာမှကျတော့ဒူးလေးကိုမမြင်ရဘူးအဲ့ဒါမှဗျာဗျာအဲ့တော့ဒီကဓမ္မတွေရှိလို့ဟဲ့ဓမ္မတွေခြေကြပါကြွားရပါလို့မကြွားဘူးရထိုင်နေရလေအပိုင်ရထားတဲ့နေရာကြာတယ်သူကတပ္ပရာကြီးထိုင်ကုန်ကြတယ်သာမလားဘူးလာကြပါလာကြပါလာကြပါရှိလို့ရသမားဟဲ့မသေးခင်လေးတွေးရတာပါအဲ့လိုပြောရတယ်ဓမ္မများများတို့တို့တွေဘာလေးတွေးရတယ်ဟုတ်လားဟုတ်လားတေသားလို့ရှင်32ဘုံအထက်ပြလိုက်အောက်ရောက်နေတို့တို့တွေတဘောမဟုတ်တဘောကတို့တွေပြန်တွေးဖို့တကယ်တကယ်ပြန်တွေးဖို့လွယ်မလားမလွယ်ဘူးလားမင်းတို့မသိရင်လည်းတွေ့ရတယ်ဘုရားလားအများတို့ခုရမင်္ဂလာလုပ်နေရဗျာကျုပ်ကညတ်ကုန်နေရဗျာတကယ်တကယ်တွေ့လို့တွေ့လားဒီဒီဂောပကတွေဂောပကုတ်တွေဂောပကတ်တွေကတော့ပြင်လို့တဲ့ငါငါလည်းတရားဝိရအားရဟန်နဲ့ကျုပ်လို့နေလာဟာလားကဲဘုရားလားအာဘုန်းကြီးကိုကြည့်လို့ရဟေးတတိတခါဘုန်းကြီးကိုပြင်သက်ပါဟဲ့ဘလောက်ပြောပြောနေနေဒီဂောပကုတ်တွေဂောပကတ်တွေနေအရမဗျာတကယ်တော့ကျုပ်ကျုံကြီးနိုင်ကျုံလို့ရတယ်ပဲဆိုဦးတော့တနေ့မှာဘယ်တော့လဲတခါပဲအဲ့ဒါလေးကိုလေကတ်လာကြပါဘုန်းကြီးနေသုံးမြာလာကြပါသူ့လည်းကိုယ်မမြင်ကိုယ်လည်းသူ့မမြင်သူ့တန်ကိုယ်မကြရကိုယ်တန်သူ့မကြရတို့ငယ်တော့ဆက်တော်ပြရတယ်မလေးပါပီကလေးပုတုတူသူစကားကဝူဟူသူ့စကားလူမသိလူစကားသူမသိတနာပါပြီကွပွပီအဲ့လိုဖြစ်နေတာသူ့လည်းငါမမြင်ငါလည်းသူ့မမြင်သူ့တန်လည်းငါမကြရငါတန်လည်းသူ့မကြရကျွန်တော်များအဲ့ဒါမျိုးလေလောကကြီးမှာမရှိလားရှိလားတို့ရရွေးတယ်လို့တော့ဟဲ့ထားရပါနောက်နားကြရတယ်ဘုံဘုံနဲ့အနည်းဆုံးမြအောင်လာခဲ့ရတယ်မလာဘူးပြ။ဟ
เอาตะเดียวไปกันอภัยกังงะเนี่ยเออมาเนี่ยเนี่ยเนี่ยเลยงะเนี่ยอ้าวตมรัยไถ่หมดจ้ะเนาะเออแล้วเยอะจินน่ะก็อุเซนโนเดี๋ยวเลยดูเลยลูโซรามาเลยบ้าจอกมาเลยโลภะจอกตัวให้โลภะจอกโทสะจอกโมหะจอกมานะจอกอัตตะจอกไอ้ตามิสริยะฤาจอกมะมูลามาล่ะ ถ้าว่าปุถุชนเนี่ยมาตะชีมาบ่ตะคาตะดีโลเลยมามาบ่เมียได้ปิ๊ดโลเลยมาจีนมามามาบ่ฮอดมั้ยล่ะได้เนี่ยไม่ต้องตะสะตะคาตะดีมาก็ตะชาหลูโซอี้ไม่จีหูกูรอเข้าโลดีเสยยอกส่วนเนาะอี้จีเลยเนี่ยเอาเลยเสยยอกไปเลยพะยาอปอมามามิเลยส่วนเป็ดน้องมาเข้าล่ะ 2 เสยยะหันนาอปอมามามิเลยส่วนเป็ดน้องมาจีนนี้ปิ๊ดโลไม่ต้องมาจีนนี้ปิ๊ดโลออกเตรีอัตตะดิลงเนี่ยเป็ดน้องมา นมัสการเอกาตาวกะนะบาสิตาริมุตตราชินมามอกกะลานุปปมาดุรุริมาตามิเดซวยมาเลยจะน้อมมานมัสการนมัสการบาเลยอเมเนอเทยปอมาดุรุริกายกังวสีกังมโนกังมาตามิเกเลยซวยออกเตลุไม่ด้วยบานี่หุล่ะมันมานะฤโกขวาฉะพี่รอกาลวะเตยะเนี่ยเปลี่ยนต้องมาไล่บาอ่าออกเตกว่าเอตกว่าไม่ต้องมาไหนมาอุปาทิปาเลยจ้ะ นอกไปสู่กงกงจมเป็นไงยินนี่อยากไปขึ้นเนี่ยนี้หมองเนี่ยอยากไปขึ้นเนี่ยเสียเนี่ยตะเบ็ดตะเบ็ดเนี่ยเสียเนี่ยตะเบ็ดตะเบ็ดเนี่ยอลุษิเนี่ยลุตมะลุตมะเนี่ยลุษิดิเบ็ดนี่โหไอ้โหไอ้เนี่ยดิเบ็ดไอ้โหไอ้ซี้ได้ดิเบ็ดซี้ได้ดิเบ็ดซี้ได้โหไอ้ซี้ได้ตะยกนี่เดียวออกเลยไอ้เดียวดิต้วยไม่ได้บานี่ไม่ตีกันนี่อย่าได้กิซาธรรมะเนี่ยเสียจะเอาเรื่องอย่างเนาะก็ดูซะทําไมซ้าได้หลูมันเนี่ยทุ
ကျွန်တော်မများဟုတ်တယ်အဲ့တယ်လို့မတွေးပါနဲ့ဟုတ်လားမသေးခင်လေးတွေးကြရတာပါကျွန်တော်ကလည်းပါလေမသေးခင်လေးအလုံးကြီးကြမသေးခင်လေးကြက်ကြက်တရီထားပါသူစကလုံးလေးတွေကဘာမှဟိုစမ်းကြယ်တဲ့စကလုံးလေးတွေပေါ့ဒါကြောင့်ဘဝမှာအဲ့ဒီအတွေးတွေမရှိလို့တို့တွေရနိုင်ငံကြီးလည်းပြည့်ချင်နေပြည့်လူတွေလည်းပြည့်ချင်နေပြည့်ဖြစ်မသေးခင်လေးတွေ့ရတာပါအေးစိဘောပြောပြောရှင်ရင်ဘော ธรรมะเนี่ยครับเนี่ยเซนไนเซเวนนี่สิเตียเต็งก็กลางครับธรรมะเนี่ยครับอยู่ในคอเราจะจองไม่ปุ๊ดดิเตียสาเตียไม่สุมาสาจองมันจะจองสุสุบอออกไปตรงเสร็จ4จองสุมันจะจองเลยไม่จองครับกูมันจะจองดิจะจองก็ไม่ดีหรอกเนาะติดก็ไม่สาดิธรรมะเนี่ยครับเตียเต็งก็กลางครับ ပြောတော့လောက်ခံရတော့မယ်အဲ့တော့ပြိတ္တာပေါင်းသူတော်ကောင်းတို့ဘဝမှာမသေးခင်လေးတွေ့ရရတာဖြစ်တဲ့ကြောင့်လူဆိုတာဩအဲ့ပြက်ခိုက်စားပြက်ခိုက်ကျဆုံးမယ်လူဆိုတာကျဆုံးလေလူဆိုတာမာရတဲ့ဆိုရင်ထက်ခါထက်ခါတော့မမရှိနေမာခင်မိရင် ပြန်တောင်းမှန်လိုက်ပါမတောင်းမှန်ရင်ဒေဒံဆိုးတွေကြုံရတဲ့တယ်အဲ့ဒီနံပါတ်၄စာကြောင့်ကိုပြောချင်တာသူတော်ကောင်းကိုယ်တကယ်လို့မာသာမီးရင်မလုပ်လိုက်နဲ့ပြန်တောင်းမှန်လိုက်မတောင်းမှန်ဘာဖြစ်လဲမတောင်းမှန်ဘာဖြစ်လဲမလုပ်နဲ့မတောင်းမှန်ရင်အမကြီးဒေဒံဆိုးတွေကြုံရတဲ့တယ်ပြောစမ်းဒေဒံဆိုးတွေကြုံရတာဒေဒံဆိုးတွေဆိုတာသူတော်ကောင်းကိုသကလုံးယဉ်ကျေးအောင်ရေးထားတာပါရိုင်းအောင်ပ
ကျွန်တော်ရရင်စောလေးပဲဒီရင်စိုးတဲ့တည်တဲ့တည်းအေးရောတရမမရမရလောင်လို့တည်တဲ့ရင်းနဲ့လို့တည်တဲ့ကားတိုက်လို့တည်တဲ့ဆိုင်ရမောက်ပြီးတော့အုံလုံးကြီးတွေထွက်ပြီးတော့ပို့ထွင်းသွားအောင်ဆိုရည်လက်ထမင်းကြီးလမ်းပြီးတော့ဘို့လို့ပဲတည်တာတော့အချက်ကွဲပြီးတော့ဘင်းကြီးတွေပြောင်းပြီးတော့ဘယ်လိုနာခဏနာတည်တာမလားအဲ့လိုကြီးညာလိုက်တွေ့ရတဲ့ခါပဲဘင်းကြီးတွေပြောင်းပြီးတော့ခါတော်မရင်တော့ဒီ
ုးဆိုတာသိပြီလားသိပါပြီ
Kunyanda lo de, Milan lo de, Jeji lo de, Dalai lo de, Agama lo de, Sangama lo de, no, de la mamá. Hay lo de Zuri, Dan Zuri, Yan Zuri, Andy Zuri, Dijin Zuri, Busupasa, Pulupala, hay lo Chamagong, Chamagongi. Si te di Manali Kawacha video, Karawati video, Toma Lepa. No me la de oro. No me la de oro. Machane, pero hay lo toca si te di. Hola. ยะมะตุบาตอจองตุเวเนยะชิเกไสกังเวยะเดเตสุรามิรอปังตุรากังเวกะอิติเมตัตตะมหากุณะอิเจตุชินตุรากังญีเสยะโตยะเจตุรอเมนะกุณะเนนันตะเวกะวะนะเนยะตัลละเสยะไถมะโมหะโลเนเสเนเมชิโคโลกะโรไลยะลิงองยะติ Belong, Bezori, Danzori, Yanzori, and the Yazori, Jonda Badalensura, Alolai Zoya, Yentan Lazwa, Nayoga, Kuma Serebi, Kakem Huisha, Yaosa, Songa, Jedevi, Chilen Sazwa, Toyinga, Yaka, Yendadi, ไสยันเวญญะยุทโธจินปอญญะยอกตะติเมนโซยอกตะสิหานะองค์สาลิยอกเปญญีอัชฏะกเวโกโยเนสุสเวกันตะติอาทาลัญญะ เวญโญมยายัญญาตวะตะติอุสสาญิสีปุสเสติยัสสีตะเตติปกติมิโหยมิเอมิหลองตะติเตวีโรคะเยยวานัญชายัตตะติ ไตรดูรังโนตะคะละสุจิราเปญทันละสวาธนายอกาโกมาเสระติแท้แท้ภวยชานาอุสาสงฆาเจตติเทนะสาสวาโกยงาจักขะยินะติเสยะเมนิสุโรจิปาลินะเมนิสุ ยะยุมันตะการะกะมามะยะเจตังบะนะมะบาลิเจตังบะนะมะบาลิเจตังบะนะมะบาลิสายะเลจิตาบ่มบ่เปียเปียเนเนลิชิตาเตเยนันลาสวาอนายอกาโกมาซวยตะติเอริเขมงจีเสวาเจตุจินตุรกองจีนี่เยเสยอกตุเยโกมากายะกะวะจีกะมโนกันโนจิจุลุนสอกะปิมามีเกติชิโต ကိုကျွလုံးစောကပြမမိတဲ့သူတော်ကောင်းကြီးတွေရဲ့တီလာတမာရီပညာတို့ရဲ့ကြီးမြတ်ရင်ကြီးမြတ်သလားဓမ္မတိကို့ပေါ်မှာလေယောဂဝေဒနာတွေပြင်းပြင်းထန်ထန်ဆွဲလာတယ်ကုသလို့မရတော့ဘူးဥမာခင်သိင်းကြီးတွေဆွဲသွားတာလေဟုတ်လားနူနာယောဂလူကြီးတွေဆွဲသွားတာလေဒီနေ့ခေတ်လို့ဆိုကြောက်စရာကောင်းတဲ့အရင်ငယ်စု တင်စာတို့လိုယောဂဝေဒနာကြီးတွေအကြီးကြီးဆွဲသွားတာမျိုးမမျော်လင့်မဲနဲ့ယုံငနဲ့ဒိုင်ငနဲ့ယောဂဝေဒနာကြီးတွေဆွဲသွားတာမျိုးအေးရတဲ့ပုလုပလက်ပုစုပဆက်ဖြစ်သွားတဲ့တည်းကျောင်းဆရာကောင်းလားကောင်းပါရဲ့ဗျာကိုကဝစီကံလေးနဲ့လွတ်ကနေပြောလိုက်တာပဲကာယကံလေးနဲ့ဘာရဲတော့မဟုတ်ဘက်ကနေလွတ်လိုက်တာပဲအဲ့လွတ်ကနေပြောလိုက်တဲ့စကားလေးတစ်ခေါင်းကြောင့်ဘက်ကနေလွတ်လိုက်တဲ့လွတ်တစ
မှလည်းတာကောင်းတာပေါ့ဟုတ်လားယား
ကြောင်လို့ဒီဆွေတော်မျိုးတော်ပေါင်းသူတော်ကောင်းအရင်ခေါင်းမမာကြပါနဲ့ဟုတ်လားလည်းနဲ့မရလဲခေါင်းမမာနဲ့မိဘနဲ့သားသမီးလည်းခေါင်းမမာနဲ့ဇာတ်နဲ့ပဲလည်းခေါင်းမမာနဲ့လောက်ချင်တဲ့လူသမားလည်းခေါင်းမမာနဲ့ဒီဘက်ရင်နဲ့ခေါင်းဘက်ရင်နဲ့ခေါင်းမမာနဲ့သူ့ရဲ့ခေါင်းမှာကိုယ်ရဲ့ခေါင်းမှာအဲ့ခေါင်းကြီးနဲ့ခေါင်းတိုင်းကနေရိုက်ဒါဖြစ်တယ်ပြေပြေတရားတော်မများဘုရားဘုရားကြီးဒီဘက်လက်ထဲမှာကြောက်တလုံးထဲဒီဘက်လက်ထဲမှာကြောက်တလုံးထဲထားတယ်ကျုပ်ကလည်းတော့မရပါနဲ့အဲ့ကျုပ်ကလည်းဘုံကတိုင်းနေရတယ်ခင်ဗျာဒီကျုပ်ကွယ်မရပါနဲ့ကြားဦးကြည့်ကြည့်ပြောမရပါနဲ့အဲ့ဒါဟုတ်တယ်တူတူပဲဟုတ်လားမင်းကငါမကျင်တဲ့လို့ငါလုပ်တယ်ဆိုရင်မင်းကြီးပဲပြည့်စည်တာလားငါကြီးပဲပြည့်စည်ဘူးလားမပြည့်ပါနဲ့ဒီကနေ့ငါရမများမရပါနဲ့ဘိုးချုပ်အောင်ဆန်းမသိဘူးလားသိလားမသိပါနဲ့ဘိုးချုပ်အောင်ဆန်းဘာလို့သိသာသူများတယ်လို့ပါသိရတယ်ဘလုံးဥသောတက်လို့သိသူများဆိုတာနေဖိန်ဘုလိုမပြီးထဲမှာစကားထဲမှာပြောတာဟုတ်လူရုပ်အောင်ထဲပြောလေဘာသူများလဲဘာသူများလဲတင်းတင်းရင်ပြောလဲမှာမဘာသူများလဲမသူများတယ်လို့လဲတော့ပါလေဘလုံးဥသောတော့မသိဘူးတာဟောဟုတ်ရပါဗျာဘုရားဘိုးချုပ်အောင်ဆန်းမလို့သိဥသောကအောင်ဆန်းကိုမလို့လဲတက်အဲ့တော့ဥသောကအောင်ဆန်းကိုတက်တော့အောင်ဆန်းမသိဘူးလားသိလားအောင်ဆန်းတည်တဲ့တနေ့ဥသောရောမတည်ဘူးလားမတည်ပါဘူးကျုပ်နှလုံးထုတယ်ဘယ်လုံးကောင်းအကုန်ကွဲတာအကုန်ကွဲတာဟုတ်တယ်မလားအမှန်တကယ်ကတော့ဒီမာနတွေအတ္တတွေကကြောက်စရာကောင်းတာပါသူတော်ကောင်းတယောက်နဲ့တယောက်လေမာနတွေခံမလေးသူ့ကိုခေါ်ရင်ရောမခေါ်နိုင်ဘူးသူကမဆိုင်ငါမဆိုင်မလေးငါတော့ဆက်ပြီးတော့မပြောဘူးတော်ရေအောက်တယ်မလေးအသက်နဲ့လူလုံးတာမဟုတ်ဘူးအဆက်နဲ့လူလုံးတာတော့ဥသောကြီးတော့ဖေးရပြောင်းသူရည်ရပြဲအဆက်တဲ့လူတို့ကကြီးကျယ်တယ်ကြီးကျယ်နေစီသူကြီးတော့ဆိုမှကြီးစီအာနာလည်းမပြောမနေဘူးတို့ပါတယ်တိတ်လေကြီးရအဲ့ပါဗျာဗျာစိတ်ညာဆိုးသွားလားဆိုးပါဗျာအဲ့ဒါမျိုးတွေလောကကြီးမှာမရှိလားရှိလားရှိပါတယ်လူလေးလေးကတိတ်ကြီးတာတို့ကအသက်တဲ့လူတို့တော့အဆက်တဲ့လူတို့တော့တော့မဟဲဝတ်ထားတဲ့ဝစားချီပတ်သက်ချီဝင်တာဝယ်ဟာနမနေထထမွေးရာဥစ္စာဆုံးဟာပြတ်တဲ့သည်ဓမ္မရည်နဘူးကချွေခြင်းမကြအောင်ရှားခွေရတဲ့စိတ္တဥစ္စာယရဏတွေယေသူမျိုးငါးပါးရောက်ရှောကနေရှောကနေဖက်နေဖက်ကနေဖြက်ကနေဖြက်ကနေပျက်စီးကုန်ဆုံးသွားတဲ့တည်းဓမ္မများတို့အင်ကြီးတွေပိုင်တယ်မိုးလေတော့အင်ကြီးရောမိရတော်ပါလို့မဖြစ်တယ်လို့ဖြစ်တယ်လားကျောစိန်နေရွှေရင်ငွေတွေပိုင်တဲ့အဲ့ဒီစိန်နေရွှေရင်ငွေတွေကိုခကြီးထွက်ပြန်လာတော့အကုန်ခိုးသွားလို့တောင်းတောင်းကိုပြက်၍တက်တက်ကိုပြောင်းတတ်တဲ့ဘယ်မှာဗျာမရှိဘူးလားရှိလားမရှိပါဘူးရှိတယ်လေရှိတာပေါ့လက်မလေးတစ်ချက်မားထုတ်လို့လူများအပ္ပဏ္ဏကြီးတဲ့နေမှာငါအမခံပါတယ်ဆိုလက်မလေးတစ်ချက်မားထုတ်လို့ငွေလူတွေအများကြီးရှိတယ်မလေးအမမြတ်ပေါင်းမခံနဲ့ငါတော့ငယ်တော့အမတစ်ခါခံလို့ပိုက်ဆံ၄000ဝါးစိုက်ရောခဲ့ရတယ်ဒီဝိတ္တထိုင်မတဲ့ကိုတော့အဲ့ဒီကမှတ်သွားဒါတော့ခါ20လောက်ခံပြီးသွားပြီမှတ်လဲတက်ခဲ့လို့တက်ခံရတော့တော့ကမှတ်လဲတက်လို့ထက်ခံရတာပဲအဲ့ဒါလည်းမသေးကြီးကိုရှိကျွန်တော်ကအမောက်ခံရှားငထောခါနာဓမ္မများဆိုမဲ့ခြေမှတ်ရမယ်ခြေလဲဆက်သွားကိုရင်ကပြက်ခါရင်တက်သည်ခြေတော့ရင်လဲပြက်တတ်တယ်လက်ရင်လဲပြက်တတ်တယ်မျက်စိရင်လဲကန်းတတ်တယ်နားရင်လဲပိနေတယ်ဟုတ်လားခန္ဓာကိုယ်ရဲ့ကကလေးသာသုံးတဲ့ကုဋ္ဌနာကလေးသာတခုခုရင်းနဲ့ပြတ်တက်တယ်တဲ့ကြောက်စရာပါသူတော်ကောင်းတို့ဇမလေးစိတ်ပြန်လွင်ခြင်းယူတို့ခြင်းပေါ်ခြင်းရောက်တဲ့သည်ဓမ္မများယူသွားတဲ့တဲ့ပေါ်တော်တော်ဖြစ်သွားတဲ့တဲ့ဓမ္မများခောက်သွားတဲ့တဲ့ဓမ္မများယူတာနဲ့ပေါ်တာနဲ့ခောက်တာနဲ့တူတာဘလို့ဘလို့ဘလို့လာပြောလေအေးစိမကမနဲ့အယုံလုံးသားမှပြန်ပါလေအေးစိမဟုတ်ဘူးလားအစ်မမြင်ဘူးလားအဲ့ညမမွေးရတဲ့ဒီကလည်းမရဘူးလားအရာလေရရဓမ္မပူဇာငွေလည်းမွေးရဖို့လေတော့လောက်လောက်နဲ့တော်ရှိပါအေးစိမနော်ကိုယ့်ကိုယ်ဝယ်စားပြန်ပြန်မယ်လည်းကြည့်ရမလို့ပါဓမ္မပြဆက်ဟောလို့ရလေးလားဓမ္မပါဘုရားဒီဘောင်ယူတာနဲ့ပေါ်တာနဲ့ကောက်တာနဲ့တူလားဓမ္မပါဘုရားယူရဲဆိုတာကနှမျိုးရှိတယ်တော်တော်ခါအောင်ယူတာရဲ့ရင်ရင်လေးယူတာအမဲသူတို့သိတယ်သူတို့ယူနေကြတယ်နော်အဲ့ဒါပါဗျာယူတဲ့ဆိုတာဘယ်လိုမျိုးလဲတော်တော်ခါအောင်ယူတာရဲ့
ရင်းရင်းလေးယူလိုက်ဟိုရွာသားကြီးမှာလူပေါင်း1900လောက်ရှိတယ်အဲ့လိုတော့တွက်ခါကိုစေတောက်ပြီးတော့တောင်းမှမသိဟုတ်လားအဖေဘယ်မှမသိအမေဘယ်မှမသိအာတွက်ခါကိုယူတဲ့လူရွာသားကြီးအယူတော်ရောက်နေတဲ့ကောင်တွေကဘာလို့ယူတာကျော်တွက်ခါကိုယူတာဘာယူတာလဲမဂ္ဂဒါကိုဒါသဇတ်ထုတ်တယ်မှလေကိုဒါသကလည်းပဲဝေကိုက်လို့သိသားငေကောင်လေးကဆိုအကြီးကောင်ကဆုံးချီလို့သိငေကောင်လေးကရင်းနှီးလို့သိဟုတ်လားအဖေလေးအမေလေးဘောင်လေးတွေတော့ရောက်ပါလေပဲဘိုးချုပ်ပြစ်လို့အိမ်ကျူကြပြီးတော့အိမ်ပြီးလို့သိတနေ့လဲ6000ပြန်သေးတဲ့ခါကျတော့မက်ပတ်တာတော့တွတ်ခါအောင်ယူပြီးတော့အဝက်စားပါကိုမမကပဲနဲ့ကိုတုံးလုံးကြီးဘယ်လိုလဲဒီလိုတွေပါလို့မြင်ကြည့်ပါလားချက်ချက်ပဲလို့ရားပါလေ။အဲ့ပါဗျာ။ဘုရား။အဲ့လိုယူတာဘယ်လိုယူတာ။ဘုရား။ဘုရား။ဘုရား။ဒီရှိညာထိုင်နေဘဘိုးရဲ့ကဒီတကာဓမ္မတွေကတော့ဘယ်လိုယူတာ။ဟောရေ။ဟောတွေ့ရမှာလားယူပါရေတက်တာ။အေးတက်တာနော်။အေး။ယူပါရေတက်ကားလေးနဲ့အေး။အေးပေါ်ရေလေးယူရအောင်နော်။အေး။တော်ပါသေးရဲ့ဝန်စားဝတ်တာလေ။ဘုရားဗက်တီညုံတယ်။ဝင်လာမလို့ရှိရင်မမလာတော့ပြန်ဘတ်တင်ရုပ်ဖြစ်မှာပြောကြည့်လာမှာမအေးတော့လို့လာမှာတကယ်ဖြစ်သွားတာဘတ်တင်ရှင်ပြောကြည့်ဘိုးကြီးဆိုတော့မသိပါဘူးတော်ပါဗျာသွက်လက်ခအောင်ယူရရဲ့ရေရေယူရဘယ်ကောင်ဟောအေးလေးရေရေလေးယူရတော့ကောင်းလိုက်တယ်ဘာယူရမှာမကောင်းပါဘူးခင်ဗျလုပ်ပါဟဲ့ဟိုးဒီနေ့ကတရားဟောတာလေပြည့်ကြပါလေတော့ဘုရားတော်ပါဗျာဘာယူရမှာမကောင်းဘူးလို့ပါသစ္စာခောင်းယူလာရဲ့ပြီးတော့ပါလေပေါ်တော်တော်ကြောင်တော်တော်ခေါင်းတော်တော်လူတွေရပ်ပါတယ်မယူလားရှိလားမယူပါဘူးဗျာအဲ့လိုဖြစ်တာလည်းမကောင်းဘူးမကောင်းဘူးနေမှာကောင်းတော့ကောင်းမှာလေတော့မကောင်းဘူးအဲ့လိုဘောတော်တော်ကြောင်တော်တော်ကြက်မပြေဘူးဒီကောင်က99ပြားกว่าဘာလဲကြက်မပြေဘူးတရားဆိုနေတယ်အဲ့လိုဒီလိုဒီကောင်မလေးကိုတရိထားလို့ကြက်မပြေတယ်ညာနေတယ်ပြည့်ကျတော့နံပါတ်5မေသောကြောင့်သာရှိအာနာဥစ္စာရောပြည့်ဤရာထုဌာနန္တရတွေဘာတွေရထားတဲ့ပုံစံတွေအဲ့ဒါယံသမျိုးငါးပါးနှိမ့်ဆက်လို့ပြည့်တဲ့ဒုက္ခတွေပြင်လဲဝေဒုက္ခမျက်ရည်ကြတာတွေရှိတတ်တယ်နံပါတ်6အရှာရဝဲကိုယုံနေဆိုဆွဲခန္ဓာသည်ကိုကမခိုးပါပဲနဲ့နေလက်ခိုးဆိုပြီးတော့ဆိုဆွဲတာမျိုးဟုတ်လားကိုကလူအလုံးအကုသို့အလုံးတစ်ခုမလုပ်ပါပဲနဲ့နေလုပ်ပါတယ်ဆိုပြီးတော့ဆိုဆွဲခံရတာမျိုးလောကကြီးမှာမရှိတဲ့ဘူးလားရှိတယ်အဲ့ဒီခင်မောကြီးဇေဘာကိုပြန်မပြီးလို့ရှိရင်အဲ့လိုအစွန်ဆွဲခံရတာမျိုးတွေဖြစ်တတ်တယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်တော်မှာကုလတရားဝဲကြီးအလဲမှာမိမတယောက်ကပိုက်ကြီးတယောက်ဆောင်ပြီးတော့ဟေယဟန်ကြီးခေါ်မတင်းကတော့ပရိမောကနေပြီးတော့ဟောလို့ပြောလို့ရှင်နေရတယ်ကျမအဲ့ဒီပိုင်းဘလို့လို့မတော်လို့ဘသူလဲဘလို့ပါဟဲ့ဘသူလဲမြေကိုမိမကိုပြောလို့နေစိတ်သမာနာဘသူလဲအဲ့လိုအရှက်ရွယ်အချိုးနယ်ဖြစ်အောင်ဘသူစွဆဲခံရတာမြတ်စွာဘုရားတော်မှာမရှိဘူးလားရှိလားမရှိပါဘူးဗျာအေးမြတ်စွာဘုရားကဲ့သို့သောသူတော်ကောင်းကြီးတော်မှာသူကတော့ဖရာကိုရှင်းလို့ရတာပေါ့ခင်ဗျားတို့တို့ကဖရာကမဟုတ်တာအဲ့တို့ကပြဿနာတက်လာရင်ဘာမှမရအတုံးလိုက်တက်လိုက်ပြဿနာတက်မလွယ်ဘူးတော့ဟုတ်လားဘာကြောင့်လို့ကျေးဇူးတော်ကျေးဇူးရှင်ကြီးဇေဝါကိုမပြင်းမပြင်းနေပြင်းမပြင်းရင်မာမာနာတွေခွာချပြီးတော့ဂါရဝတရားနဲ့ကြိုတင်ပြီးတော့တောင်းပန်ထားလိုက်ပါပြဿနာတက်လိုက်မလွယ်ဘူးတော့ဒါကြီးမူပြတ်တက်မလွယ်ဘူးပါပါရေဒီမိုင်းလို့ကျူတီဗီလို့လားဘာလဲကတော့ထားလိုက်လို့ပြောတာဒါတို့ရှင်းထားလိုက်လို့ကျွန်တော်ပြောပါဘူးနံပါတ်ဘယ်လောက်ရလဲခုနှစ်အားထားလောင်းညာဆွေမျိုးများပြတ်သွားပြပြသွားတတ်သည်ကိုယ့်ရဲ့ဘဝမှာကိုယ်ကမချမ်းသာပြီမဲ့ကိုယ့်ရဲ့အမျိုးကချမ်းသာတယ်ယာလူဩဇာအနာရှိတယ်အဲ့ဒီပုံပေါ်လေးကိုအားကိုရတဲ့ပိုက်ဆံချမ်းသာတဲ့လူတွေຢາດຢາດຮູ້ວ່າອານາຊິແດ່ປົກໂຕໄດ້ອັນນີ້ປົກໂຕໄດ້ເຕີຈິປຽສີປ່ຽວປ່ຽວເວກວ່າຕົວໃຫ້ກົ້ມອາກູດຽວບໍ່ຊິແດ່ຜິດວ່າແດ່ນໍາຊິອົກສາປຽສີປົກຊ່ວຍປຽສີແດ່ເດີ້ຊີວາຊາລະແດ່ປຽສີຊີວາຊາໃນລົງຍ້ານເວຍອຍ້ານເວຍລົງຢາໃນກົງລົງແຈງຈິງປຽສີວ່າແດ່ນໍາກູບະກະດີມີມໍຍົມມີອ້າຍມີລောင်ແດ່ດີ
Pagadi miri le laun le de, bojo ni cha kami lo de, iya le de, nama de se, de miro kang ayu ala sha ya le de, alang ye jadi jangan kara kemana, eri magamu aku dorai golok miri naun le, pergi ye de zongwe lo ne kagala malah be, ayu dari zambi jadu le gembel le wa bunda naun, cha yau teja ya barai ye lupa kawa bayam ya zaga. เดินเดินดีก็ทำไปด้วยความยาโรมุไลกาเวทีใครอารมณ์กระยาสะยามนี้จะยอมไม่ยอมสมัยไหนโซยาเดินดีด้วยฮะเจ้าโซเดินดีด้วยฮะนั่นไม่ใช่มาเจ้าโยกไปกันเจ้าดีเชื่อมากันแล้วฮะ ดูแลธรรมะงานงานต่างๆนี้เชื่อมากันแล้วฮะดูแลธรรมะดูแลธรรมะที่ว่าธรรมะมาจากมาดีธรรมะว่าวันเจ้าวันเจ้ายันสบายมันได้ดันได้ดีใครสุรายาได้ดีด้วยฮะนั่นไม่ใช่มาแค่โยกไปกันเจ้าดี Kalau nanti aja kita rasa ni ada orang mungkin orang muzium orang muzium ni zaman ni dia boleh dorong zaman. Tolong kan, dorang ni sampai aja kurang jadi ye, lewat raya, dua le, semau kan? Alam jaya dua le, Yesus, mohon degusan beri jiran ni aman. Ni sampai aja bi, nama dia itu je boleh ni, boleh cuba ni. Hola, nenop, penenda, negara ni. เมื่อสามีอาตาวรินาเนี่ยดีจ้าละทุกข์ก็หมดยิ่งมุ่งดีใจอะมันหลายเลยลูกเอร่าอยู่กันเราดาวได้ก็ยิ่งไปได้เราอาเดลล็อกดาวแม่มาหน้าท้องย่อเลยนะครับเดลล็อกดาวท้องดองดองดองยิ่งได้นะครับสบีเราไปได้เนี่ยเนาะเป็นนั่นนะครับไม่เนี่ยนั่นซาชีเลยขนาดโกเนี่ยให้นี่ก็พันเลยพี่เราเนาะเป็นนั่นนะครับไม่เนี่ยโบว์มาเย็บไปพี่เราเย็บ นี่ชาวไร่เราเอาละอันสั้นเลยเอาละเราไปมาเอาละเอาสั้นไปเขาดิบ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 เอาละก็ชุดชุดชุดมาเลยเดี๋ยวเราเนี่ยเนี่ยว่าละเนาะเอาละเอาแต่เช่นยังไงดูสิเนี่ยชาวไร่ยังไงก็ชุดชุดชุดมีความรู้เลยเฮ้ยเราเนี่ยนั่นมันเนี่ยนั่นนะครับก็ไม่ได้ดิบดิบดิบเนี่ยชาวไร่เราหน้ามาหน้าเรื่องขวาจ้าเอ็ดดีเราตะโกนจีเร่เชื่อมากันแล้วกูร้องยังดีโอ้ยังเราพยายามจะเข่งกูร้องยังตอนนั้นเราป่วยนะเราไม่สาดได้ดีได้ดีฮะ ไอ้ยังน้องเราดูรู้ละพยายามก็ดูแลเราว่าพ่อแม่หนีกันจ้าแม่ไม่ไม่พยายามก็ยังไปเรียนน้องมาแล้วเราไปเรียนชาบะกูเว้ยไม่ดูเรียนชาบะนั่นเราไปเรียนแล้วเราไปเนื้อตัวเดลเล่กูเว้ยไม่อยู่บ้านเราเนื้อตัวเดลเล่ก็เราไม่พยายามยิ่งกูเราไม่ยิ่งตอนนั้นเราดูเรียนไปเรียนเราจีนอยู่เดลเล่เชื่อมากันแล้ว เชื่อมากันแล้วเด็กวัยนี้เนี่ยนบีโกเด็กเนี่ยนั่นนั่นจะมีเรื่องเมื่อเนี่ยเนี่ยมาจากนั่นจะเดลเล่จันทร์จะโยนลูกเอลูนั่นจะเดลเล่เฮ้ยนั่นจะมีกันเลยเนี่ยมาจากนั่นจะมีเรื่องเดลเล่แล้วแฟนจะโยนลูกเอลูนั่นจะมีเรื่องเอร่าเลยไม่บีโกลูกยี่โก้ยังยาวยังหอบยาเลยนั่นอะไรก็มาดูเนี่ยเป็นเนี่ยตรงมาเป็นนั่นจะมีเรื่องอะไรเดี๋ยวเด็กก็เลยจะโยนจังก็เลยจะโชว์แป้งก็เลยจะเว้ยซีมีก็เลยจะได้ แปลงเลยจะใครดูนะพี่รอดนั่นนั่นจะมีเจ้าดาลูดานะมันไม่จานเน่ดูเรื่องวันตาพี่รอดดูดานะลูกนายเอ็ดดีเสียงว่านายเอ็ดดีมาจีจาร์นายเอ็ดดารินะก็พี่รอดเมย์เฮ้ยนายเอ็ดดาเมย์บาดีลูกนายเอ็ดจาร์นั่นแหละแม่บาดีพี่รอดตุ้มยานเดอร์ตะเคียนพี่รอดบาบียะนายพี่รอดก็รอดตุ้มยานอุซังโคเวพี่รอดบาบียะอาเดพี่รอดก็รอดตุ้มยานตามียาพี่มามีเกลูบาบียะ อาจารย์ที่เรียนเดียวเราเอร่าเลยยังหอยจ้าละแต่เราไม่รู้ตัดดินเอาไว้กันยุ่งยากของเราตัดดูไปดูเกลี่ยเบนี่มาเบบกูเบบกูเรียเบบกูเรียปานนี้ปานอะไรนั้นมาทำไม่ถูกไม่ทันแล้วแกงหาว่ากูโลจูจ่าเรื่องนี้ไม่เยี่ยจ้าจ้าเอ๋ยยังหอเราดูเลยกันไม่เยี่ยจ้ามาเจ้าพี่เราอยู่ตรงกลางมือดูจ้าเบนี่ที่เราโกรธมาไปยังยังโกรธไม่เยี่ยตอนนั้นท้องพี่นี่ละเจ้าป่าละเลสัตว์ตัวเดียกันฮะ
Shin Mokarama he Ela Dodori Lalava Pyan Myana Gorama Paya Lalava Neva Do Shin Mokarama Shin Dijazu Hold on Along the years and Lalama Mya Do you go Shin Jime Along the Ramujare De Koda Damya Vong Laude Raya Luta Dama Vong Raya Nia Ngazega Mingla Runga Dia ngajaga, lagi dah jaga, kerana mamiya, ayo masuk lubang hulu, no? Jauh lubang yang umur, udah lama saya kerja dengan diri wine habis. Kerana mamiya, eh lah, kuda ngaya, demi awam ngaya, berarti kalau tidak, hulu, dorega, tangga begini. Tebalnya dengan dong diri, kuda dengan ngaya, wine he, wine ha, subiru, wine lah, si mau langgan. Sanda mama wajah ni ini jangan, ha, dorai dorai bahasa ni le, cerai tu. Iba saku begini ni, oh, ngaku, lungai aga, wine tak melu lara be. Alam jadi jangan cara mami ya. Tama dua bani ya. Tidak kama dua bani ya. Tiaw jago bani ya tama. Tiaw jago, tiaw kata desu ino nola bino. Hudu mula. Tiaw dia tadi, ngaku lain lain, mungkin lalu mana mula, balik lama jenu, halam jenu, banyak banyak sih mula. Tiap dia ada ini nama beliau, ngaya dulu ya dia kisah. Tuah, tu tiap dia beliau kata mana? Ada kerana mana? Tiap dia, wajah mana? Ayam, si mahu yang korang ni ada kau jenar. Suat, kau ni cakap kamu apa dalam tu? Ii, lutuah. Apa dia tuan? Hello ni, nada depan lau jalan. Lawanya, wajah he, wajah wajah. Si mahu nanti dia. Suat, tuh nanti dalam tu bawa ya. Jadi ada jenjar semua gula nasi lah. Oh, ngah ada bawa bawa lah palar itu nanti ya wujud itu. Ngah kan wujud itu sama jarom ini. Benjing benjaka belum tahu melu amel ini. Kan dia ya jombi lah jombi jenjar nabi tuh. Ngah dia lu melayu eh. Nampun dia jenar mikir naik tu. Alam di dalam ujar ada yang kurang aja kan, wine itu tembok di ni, dari ni, dom di ni, yer di ni, bau di ni, ada wine sama lagi jadi, kalau dah ini semua kelainnya, karena gue juri ya, bau juri, la juri, juri ciri, diri, orang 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 diri, juri juri ya, di karena gue diri dari ulama juri, juri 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 ya, di la juri di bau juri ciri no, ay juri golong hari, kalau dah ini sekuensi diri lu siapa ni? Kerana mami ya, pasi ni tu. Pasi tu mana tu? Si si nyanyi cipta. Kita mana kan? Si si nyanyi cipta. Nenek cipta lah, nyai cipta. Jua cipta, lara lara cipta. Senang cipta tu lor. Di kerana mana ni alat itu ramu jari senang ni ya. Daga dunia tu thagir ekkan dia lah, kalau thagir ekkan dia lah. Berapa? Kami mulai ni remani, tamu dia ini lude nabe, kenawai cawji nabe, melodem kandia galai lo cawui, kau yang lo dah kira kandia ni kan kau, yang mi jumpa bila di dona subiro, berarti kami mulai terbumbu, bila tamu dia ini cawui, yang ini cewek wembumbu, to tang kau yang cum yang cajari jamawe wembumbu. Kan dia ni kan, jombi ramai hee, sebab ni canggih tu, jangan nama dia ura. Nia ni muli, pada dia ni, kan dia, jo pada dia ni. Tu ni alu kerek kan dia la, kuburan alu kerek kan dia la. Cina alu dia ngalor, canggih tu dia la. Nia hutlo. Eh, mungkin ni dok, yuri kan? Lau cina le, sebuah si, sebuah cukup mana mungkin ni ada tu, si si ni ni cium bawah. Hati lalu ini nanti hehe, si makulang korangnya, juga lagu kerana tahu yang mana kan saya tahu juga tahu jari jauh. Hei, si makulang korangnya kan, tegoro, niya pain sejir itu jauh, tegoro niya lihat korang doa, eh karena gua tegoro ni yang suyo sangat dah lagi, karena gua ini kau, apa niya, kan yang mulu jauh lah, karena gua ini kau, lah.
ပြန်ကောင်းလာပြီးတော့ပြည်သူညေချုံဘုံပြန်ငိုးစံတဲ့တော့ကဒေါတာမြတ်စွာဘုရားဓမ္မတော်ကမြတ်စွာဘုရားဖရာတပည့်တော်ဒီကနေ့ပြိဋိဘံစံဝင်ဘုရားစီတော်စေတာဘေမဆံဝင်ကလေးတပည့်တော်နေမြတ်ဖြစ်တဲ့ဩရိကာလတိလာကြောင့်ချာကြီးပေါ်မှာပဲတပည့်တော်ပြိဋိဘံဆံမာတော်နေဒါဆိုရင်မင်းရဲ့ညီလေးတွေညီတော်နောင်တော်ယဟန်တော်တွေတရားဓမ္မတွေကို အဲ့ဒါတကုတ်ပြတိဟာပြတာတရားဟောပြသုံးသိကြတာဆုံးပါတော့ဩဝါဒပေးပြီးတော့မှပြိဋိဘံဆံမှာချက်သားရင်အဲ့ဒါတကုတ်ပြတိဟာမျိုးစုံပြပြီးတော့တရားဓမ္မဟောပြီးတော့ပြိဋိဘံဆံနေရှင်းပြရည်ဟောတာရှင်မောင်ကလံပြိဋိဘံဆံနဲ့ရှင်သာရိပုတ္တရာပြိဋိဘံဆံကံကိုဟောကြတာရှင်းရဲ့နော် အဲ့တော့ဒီနေရာမှာပြောနေတာကသူတော်ကောင်းတို့အလုံးစုံသိတော်မူတဲ့ကြားရင်ဘာကြောင့်ဒီလိုဖြစ်တာလဲဆိုတော့အတိတ်ဘဝတစ်ခုကသူ့ရဲ့လောတရားမနှိမ်မာလသွားတော့သူ့ရဲ့ဇနီးမယားမိန်းမကမြောက်ပေးတဲ့တိုင်တော့ရှင်ကျမကိုချစ်လို့ရှိရင်ရှင်းတဲ့ဖေနဲ့မေကိုရှင်းလိုက်ရှင်းရဲ့ဖေနဲ့မေကိုချစ်ရင်ရှင်းဖေနဲ့မေနဲ့သွားနေကျမကိုကွဲလိုက်ဆိုတော့ကိလေသာတဏှာရာဂိလွမ်းမုံနှိမ့်ဆက်မှ
ดอเรดองเนี่ยเมรุเมรุเยญัสิณกวยอเลไม่อยากจะได้ดีเมรุเมรุโหไว้อยู่มาจุยดองตัวเสียอยากจะเมรุเมรุญัตนาปะมาญีมายามาไล่เข้ามานิโมนาดอเรญาขอว่าดอเลกองยกไปเพราะฉะนั้นการจะมาคิดกันมาเนี่ยอปอป้าซ้อมมาอ๋อมั้ยอเวกว่าพี่แล้วปะไลตะโคตะเนี่ยอย่างซ้อมเฮ้วัญญาเฮ้วัญญาวัญญายัยยาเฮ้ยยายยา ได้จ้ะเฮ้ได้จ้ะได้จ้ะสุดเลยตะโคตะเนี่ยอย่างซ้อมอยู่ตูรุตูโกไรก็ตู้เยเฟเนเมโกซิซิญญะญะจีอองใจตะดิอะโลเจตะการะมาเนี่ยเตชาโกตัดดาล่ะเมเนเฟโกตัดดาล่ะเมเนเฟโกตัดดาล่ะอะโลเจตะการะมาเนี่ยเตชาโกตัดมิดาล่ะเขมงนี้เสบ้าโกตัดมิดาล่ะเมเนเฟโกตัดดาล่ะไอ้กันเตยาก็ปะไลดุติยะโกตามันตะมโยจะดุติยะโกตัดดาบ่ฮู้เว้เนี่ยกุบ่มา อนันตไกวินเจตุရှင်ดีมีเกเนี่ยดีพระเกนบ้าโกยะเยเสร็จๆกูโกไรกูเนี่ยละจี้เนี่ยตาหัตติกะเหมี่ยวปานาติปาตาอกุโสโกดุ๊กดุ๊กติยောက်ตะเพ็ดเกเนี่ยอกุโสศีรณาซูมาเปลี่ยนอโจเปวีซอช่องจี้โลยะเนี่ยครับปัญญาหลุดเนี่ยกันเตยาล่ะกูโลดเนี่ยกันเตยาล่ะโยโยตามันดุเตยาโกตัตตาลามีบะนบ้าโกตะมีดาล่ะครับมีบะนบ้าโซราตะชาลาบะเลยเขมงจี้เสบาล่ะ တခြားကိုတတ်ရင်တော့ငရဲတော့ကြာသေးတယ်အကျိုးတော့ပေးသေးတယ်နော်အဲဒါခင်မုန်းကြီးဆေပါ့ကိုပြဿနာကြီးပြမမိခဲ့ရင်တော့ငရဲကြတဲ့အကျိုးပေးတဲ့ပြရရဆက်ဆက်အကျိုးကြီးပြပေးတဲ့ဟုတ်လားမီးလိုပါပဲဒီတော့ကောင်းဒီကောင်းချုပ်ပါတော့မယ်အားလုံးညီလေးတို့ညီမလေးတို့သားတို့မီးတို့အားလုံးအဲ့ရှင်နေပြီလားမီးလိုပါပဲတုံးတိုက်ရင်စေမတုံးတိုက်ရင်အေးအားလုံးကျမ်းမှာလဲပါလဲ ဒီလျက်စစ်မိမိရှူလာရှိလာပြီတော့တော့တော့အဲ့ဒီလျက်စစ်မီးကိုတက္ကသမားတို့မီးဘူးလေးနဲ့မီးဘူးလျက်စစ်မီးဘူးနဲ့ပလက်လေးဆွတ်လိုက်ရင်လျက်စစ်မီးကအပူတွေမထွက်ဘူးလားထွက်လားမထွက်ဘူးမီးဘူးလေးတိုက်မယ်ဆိုမီးဘူးလေးကိုပလက်ဆွတ်လိုက်လို့ရှိရင်အပူတွေမထွက်ဘူးလားထွက်လားထွက်ပါဘူးအဲ့ဒီပလက်ကိုပဲလျက်စစ်မီးကိုပဲအဲရကုန်းခလုတ်တို့ပန်နာခလုတ်တို့စွတ်ဆိုဆွတ်လိုက်ရင်တော့
အဲ့လိုပြောတဲ့မှာလေအမေလို့ရတယ်အေးလို့ပြောတယ်အမေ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 လို့ပြော
ယ်ဆိုတာကတော့ကိုယ့်ရဲ့ရွေးချယ်မှုပေါ်မှာပဲဖြစ်တည်ပါတယ်ဘယ်မှာလဲတော့ကောင်းလဲဘဝဆိုတာမတည်ခင်လေးတွေ့ရတာပါဒါကြောင့်မလို့တယောက်နဲ့တယောက်လောဘတွေဒေါသတွေမောဟတွေမမာနတွေအတ္တတွေကိလေသာတွေတန်ရောစီတွေချောချပြီးတော့တယောက်ကတယောက်ကတယောက်ကိုနားလေလို့
เตียวกะเตียวกูขึ้นโหลเตียวกะเตียวกูจี้ยูโหลเตียวกะเตียวกูกูว่าสะเตียวปิ้งจาโหลเตียวกะเตียวกูตะโบราจีโหลเตียวกะเตียวกูจี้จีเน่เน่เลยปิ้ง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 มาเลยจีโหลไม่กล้านะกล้านะครับครับดูสุดามาได้บาเลยแต่มาเลยบาเลยมาได้เตสุบิเมเลยเวถักกะถักกะรอ มามีดิเนี่ยตะเกลุเนี่ยไม่ตอดะซะมาเกมีเกยสู้ยินยันยินแล้วเว้ยยันต้องมันไล่ตามันต้องมันมุโลมาพี่รอบคํานี้บาเนี่ยไม่ต้องมันเนี่ยมามีมันมานะนี่เนี่ยท่องท่าท้าจั่วต้องญาณนี่แกไม่เคยบาคิดแต่เด้เฮโซดันโซยันโซอันเลโซบวชโซฤทธิ์เนี่ยจုံญาณตะบาเลยตัวของหนูมันยะล่ะ เอออาลองแล้วสิโดดๆนมัสการอสัมมเทนเนี่ยบวชตันเตยายเยยังก็สัตว์ดิเนี่ยเนี่ยยะคุจะอ๋อเทมมอนี้เสวาบ่มาปิมามิเกติสิดอคุเฉยมาโดดๆบวชจะต้อมมาได้สุโดดๆอาลองต้อมมันกระโดดพี่ดอมาตั้งญาเมนเนาะเอออาลองนรกฤทธิ์ไล่ซอยะญาสวาพะยาญาสวาพะยาพะยาระดีดอระดีดอระดีดอมะโรดีอสัมมเทนดอ ขวัตตันตยาขวัตตันตยาอะยิมัสสะเยอะยิมัสสะเยเนเนยะคุจะอะยารวิโรยารวิโรมะโรปะนัยยารวิโรอนันตะยารวิโรอนันตะเตชีกะวะกงโกเตชีกะวะกงโกพะยาพะยาพิเสกะมุฏฐะพะยาพะยาอะนัตตะวะกะนะมะอะเน อเถอเถอะตันไตฆะกวาจิญญะตุสยามะสยามะสยามโหธรรมกฤติกาเตเจวุตุอิตุรอกานิสยามโตปอนัยสยามโตปอนัยอเกยเวญญะเกยเวญญะตันโตมารุเรตันโตมารุเรตะวาวะโตกัญญ์ตะวาวะโตกัญญ์ยุลลนโสกะ ยมามิเกโรยมามิเกโรอเปญญาရှိเกပါကာยมามิเกပါကာခေနပါယံခေနပါယံခေဝါယံခေနပါယံခေဝါယံတောင်းမမိုင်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 ရှင်မယသူတို့ကြီးချက်တော်မိ อิริโตอิเมตตะมะกุณีเยสุโรนันนะติญชีเวเนยะบาโรโนอิเยสุยินเทมมณีเยสุชินีตุรากังยีสยอดโตโกมยันเตยะโหเตยะนาโซยะโกโนโตโตญะสวางังกันนาโกดุกะตัมมุพะยาระติโรตะวิโตมะจะนะตะติตะภะระนิโยญะวะเมกะมะไซญัยไนญัยไนมา โอเลวนามะลัสเสยะไดมาโมวะโลชิโกกะโรจะบาโกหิเมสสะพะยาเอเตนะติสสะโวเสนาอิโรนุกะมะดุจญะเยโหมะโรตะกะกุลาเลปะโสเกยะยามาโลจาโนเมยะนะยะคุเตยะโรนะจะยะโตมุลายะเตยะจิกิเตนะโรเสปองญะสาโตติ เนรกาสาสิยังกะไสมะกิญญะญะกุณีโหตุปิณัยญะบาสิกุณีไนวัยยะสะเตยังกะไสมะกิญญะญะกุณีไลวะโหตุปิณัยญะบาสิกุณีไนโตกะสะมะโสมะยิงตะโกชัยเยโสยิงจ้องญะปะบารมะเกวะยะกุณีไลวะโหตุปิณัยญะบาสิกุณี ฮันตุยะคุสวะตอติสสะตะกะเนปุโลไลยะเนปิตาเตอะเฉยวาจะเฉยมะจาโตสิงโกกะยีเปโลนอปุไนยะมาสิงโกมะดีกัยอะโลโนติยะชิเกนตุโรเสมยาอะโลโกไสยะเปยันกวาฤตาธนาปุไนจาโต ตาธนาภิปุคคโหตุตาธนาภิปุคคโหเมญญะชินัยยะบาสิ